นี่น่ะจริงดิที่งมุละกะอบี้ลึดถ่าไปทั้งบายนี่นะงมุละกะลึดพอเย็นไม่จริงล่ะอ๋อเย็นจริงแหละใต้เย็นจริงแหละถูกต้องมั้ยล่ะดิงมุทุกข์ไปนี่ล่ะเว้ยถูกต้องมั้ยล่ะตันตระคีก็ไม่จ้วยหน่ายนะดิงมุนี่จ้อมเเม่เข้าป่ะเร่ตะกานี่เนาะงมุเปลี่ยวพี่รอคุณน่ะมุรไอ้หลูฤเรก็อลาดุบ่เว้ยเนาะอารมณ์ก็တော့ท่านทุกข์ไปจ๋านี่เปะตัวเนี่ยทุกข์ไปนี่ล่ะเว้ย ဒီလိုဒီဒုက္ခမေးနေတဲ့ဘုရားကလွတ်ချင်နေဆိုရင်အဲဒီလိုအားကောင်းတဲ့간ကိုထပ်ပြုံလိုက်ရင်လေသူက간ပြောင်းသွားတယ်။အဲဒီလိုပြောင်းလဲတာတွေလည်းရှိပါလေ။ဘုန်းကြီးတို့ရေးနေတဲ့ဥပါတိကမာကြီးတူဦးဆိုကြပါစို့။မူလကတော့သူကနေစားပေါ့နေစားဆိုတာကအိမ်မလည်းလှည့်လို့မရတော့သူကနေစားလာလာပြီးတော့မနေ့ကျမှဟိုကစသတော့ပြီးမှသူလာလာပြီးတရားအထုံတယ်ညနေသူကပြန်တယ် အဲ့ဒီစနေနေဆိုတော့ဘုန်းကြီးကသူ့တက္ကမထံသူအပ်ွှေ့ချင်နေဆိုတော့တက္ကမထံတင်ပေးလိုက်ပါတယ်ဝိပဿနာဘက်ရောက်တော့တော်တော်လေးကျင့်တဲ့တော့နောက်ထပ်လည်းသူကလာလာနေတော့ဇန်နေွှေ့ချင်တယ်ဆိုတော့ဇန်တင်ပေးလိုက်တယ်မူလဝိပဿနာွှေ့ခြင်းကပြိဿသမုပ္ပါမှသူကအနာကကြည့်လိုက်တော့သူကနဲ့ဘွားပဲဒါပေမဲ့ဘုန်းကြီးကလည်းသူ့အကြံပေးပါတယ်ဒီမှာကဇန်နေရလာပြီးဖြစ်တော့အဲ့ဒီဇန်တဲ့ရားတွေကိုလည်းဝိပဿနာရှုခံအောင်လေးချက်အဲ့ဒီဇန်ကုတို့ကံနေရဲ့အစွမ်းအကြောင့်ပြမပြေရောက်ပါစေလို့နည်းနည်းလေးဆူတောင်းချင်တော့မှ ရှုတတ်ပ mm ြီတော့တကယ်ရောက်မရောက်အနာကတ်ကိုရှုကြည့်ပါဆိုတော့ရှုလို့ရသွားတယ်။ပြောင်းသွားတယ်။ဒါအာခေါင်းတဲ့간ကိုထူထောင်လိုက်တဲ့အတွက်အာနှွဲတဲ့간ကပျောက်သွားတယ်။ပျောက်တယ်ဆိုတော့ဘယ်လိုပျောက်လဲဆိုတော့ခုဘဝဒေကန်ဤကာလဝိမနောခြင်းကိုလှမ်းပြီးအရှုခိုင်းလိုက်တော့ဒီဇန်ရဲ့အာယုန်နဲ့ဒီဇန်နန်တရားကြီးကမရဏတဏ္ဍသောရဲ့နေရာကိုယူသွားတယ်။ယူသွားလိုက်တော့သင်္ချောင်းဖုန်းကြီးကတော့တူအဘိဓမ္မာမမြင်ဘူးပေါ့။ဟုတ်မဟုတ်ဘုံကြီးလည်းလည်းနေသိရင်တော့စမ်းတဲ့အနေနဲ့အဲ့ဒီပြမမှာရုပ်နေတဲ့ဓက်ခွဲကြည့်စမ်းပါဘယ်လိုရှိလဲ။ အားဆရာနားလေဟိုနှာခေါင်းလေခဏအကြည့်ပါနှာခေါင်းတော့ရှိပါတယ်ခဏအကြည့်မရှိဘူးရှားကြည့်မရှိဘူးကိုကြည့်မရှိဘူးဒါတည်းသူအကုန်ပြောနိုင်တယ်အဲဒါလို့ဆိုရင်လည်းဒါလို့ဆိုရင်လည်းဟန်လောက်ပြီးတင်းတယ်သူပြောင်းလို့ရပါတယ်နော်ပြောင်းလဲတဲ့သဘောရှိတယ်ဒါကြောင့်နည်းနည်းလေးဘုန်းကြီးရောပြောင်းနေတယ်ဘယ်တော့တကယ်ကြီးတွေတူမကြီးတွေသဘောတူလားဟောအတိုင်းငါကတူလို့ဘုန်းကြီးက ပြောင်းမယ်မမညရောလ <laughs> ာလက်ထ <laughs> ောင်စင်နေဟုတ်န okay, ော်ကျャန်ကျန်နော်ပြောင်းစင်တင်ပါလေတန်တရာကဒီလိုမကူးနိုင်ခဲ့ရင်တော့လွတ်မြောက်ဖို့ကတော့လေခက်တယ်။ညိနေခဲ့ရင်တော့ပြိတ်မလွယ်ဘူး။ဒါကြောင့်နည်းနည်းလေးကြိုးစားကြပါနော်။ကဲအဲဒီတော့ဒီအတိတ်ကယုံနာကိုအလံပြီးသိနေကြတယ်။အဲဒီစัจကြာကံလေးနဲ့ကကဆူတောင်းကြည့်ပါ။သို့မဟုတ်ဒီဇံကံနဲ့လည်းဆူတောင်းလို့ရတယ်နော်။အကဲမိမိကစိတ်ကံကဲ အဲဒီတော့ဒီကံကိုထူထောင်လိုက်တဲ့အချိန်ခါမှာခொဏကညကပြောခဲ့သလိုပေါ့လေပန်းလှပြီးဆူတော့တယ်တော့မဟုတ်ကြီးစီမီလှပြီးဆူတော့တယ်ဒါလည်းဖြစ်ပါတယ်အဲတော့အเจ้าကတော့အနိက္ခဆုံးကံကလည်းအကျိုးပေးခြင်းပြတတ်ပါတယ်နော်အဲဒါကြောင့်ဒီကံတစ်ခုကိုထူထောင်ပြီးတော့အဲ့ကံထူထောင်ခဲ့စဉ်ကယုတ်ဒီနန်းဒီကိုပြန်ရှုရတာရှုလိုက်တဲ့အခါဒါအနည်းဆုံးကိလေသာဝိနဲ့ကမ္မဝိကိုဒါရှာဖွေလို့ရတာပဲ ဒီအနည်းဆုံးဖြစ်တဲ့ကိလေသာဝတ်တဲ့ကာမဝတ်ကိုရှာဖွေလို့ရပြီဆိုရင်အတိတ်ဘက်ကတည်းကယုတ်ဒီနန်ဒီကကိုတဖြည်းဖြည်းတစက်တစက်အသိဉာဏ်သွင်းသိသွား။သိဉာဏ်သွင်းလိုက်ပြီဆိုလို့ရှိရင်တော့အဲ့ဒီမှာဘာဖြစ်လဲ။သိဉာဏ်သွင်းလိုက်ပြီဆိုလို့ရှိရင်တော့အဲ့ခုနကညကပြောခဲ့သလိုအမိဝမ်းနှင်းရောက်ပြီဆိုကြလို့နော်။အမိဝမ်းနှင်းကနေပြီးတော့အဲ့ဒီကရလရရေကြီးအခိုက်မှာရှိတဲ့ယုတ်ဒီနန်ဒီကကိုတဏှာတသိဉာဏ်နှိုင်းရင်တော့နှိမ့်ဆသွားပြီ။ပရိသတ်ဘုရားတိဖို့ထေချာပြီနော်။ ဒီလိုသင်ချရတဲ့အပိုင်းမှာကဘယ်လိုကြောင့်သင်ချတယ်လို့မပြောတော့အကြ ाइ တွေဒီကုမကြီးတွေစိတ်တိုင်းစိတ်တိုင်းကသူទីတဲ့အာယုံတခုခုမရှိဘူးလားရှိတယ်ပဋိသန္ဓေမန္တရားဥမ္မာ34လုံးရှိတယ်ဆိုကြဆိုအဲဒီ34လုံးကိုခွဲကြစိတ်ပြပြီးထက်ခတ်ထက်ကရှုနေအဲဒီအသိစိတ်ကသူទីတဲ့အာယုံကိုទីတဲ့သဘောဒီအသိစိတ်ကဘာအာယုံလဲဟောတချို့ယောဂီတွေမှာ အဲ့ဒီနီးနေတော့မရဘူးမရတော့ဒီရုပ်နာသိင်းစီပြင်းတော့ခွင်ကအတိတ်ကိုအေကဏ္ဍီကာလသို့မဟုတ်သင်နေတဲ့အချိန်အလောင်းအရှင်ခိုင်းလိုက်တယ်တချို့ယောဂီများကတော့မိမိသင်နေတဲ့အလောင်းကောင်သွားတွေ့တယ်အလောင်းကောင်ဆိုတာကတော့စိတ်မှရှိတော့ဘူးအဲ့ဒီအလောင်းကောင်မတိုင်ခင်မသေးခင်လေးအခုတဖြည်းဖြည်းတိုးပြီးရုပ်တည်သိင်းစီရတယ်သင်နေတဲ့ပုံတွေ့ခင်ရင်သင်နေတဲ့ပုံမှာတည်ရှိတဲ့ဓာလေးပါကိုကိုယ်သိင်းစီရတယ်သိင်းစီလိုက်တော့သင်နေတဲ့ပုံမှာကရေပုံးရအဖျင်းတော့ อุตตุษะยุคละขอပါเลยเนาะบังนี่โตกัลป์ทุกข์มันရှိတယ်တင်းโซတော့ရှင်ကဲနောက်ထပ်ยุคละတိအတိတ်တိဖြစ်နေတာဒီတော့ဒီဒီလိုသိသိတဲ့အချိန်မှာတချို့ယောဂီတွေကအဲ့ဒီအကြည်တတ်တွေဟွန်းဘာသာတွေ့နေတယ်တိတဲ့ယောဂီမှာအကြည်တတ်မရှိပါဘူးဒါပြည့်တဲ့ဒီအကြည်တတ်တွေတော်တော်တွေ့နေတယ်ဘာဖြစ်လို့လဲဘယ်လိုကြောက်လဲအเจ้าရှိတဲ့အဲ့ဒီလေးတဲ့အလောင်းကောင်မပိုးလောက်တွေကမသေးသေးဘူး ပိုးလောက်တွေကရှိနေတယ်အဲ့ဒီပိုးလောက်တွေကိုကရောပြီးတော့အမှုံကလပ်အဖြစ်နဲ့တွေ့ခင်တော့ပိုးလောက်တို့ရဲ့အန္တရာယ်မှာအဋ္ဌိဆုံးအဖြစ်ခាយအခြေတတ်ရှိပါတယ်เนาะဘာဝယုတ်လည်းရှိတတ်ပါတယ်ဒါကြောင့်အဲ့ဒီလိုအည်ယုတ်နေကိုခាយအန္တကကကလပ်စတဲ့ဒီလိုကလပ်တွေကိုတော့တွေ့ရပါတယ်တချို့ပိုးလောက်တွေမှာအရင်မျက်စိတို့ဘာလို့ရှိခဲ့မှာဆိုရင်တော့အဲ့ဒီစက်ကုအကြီးတွေလည်းတော့တွေ့တတ်ပါတယ်เนาะအဲ့ဒီတော့ဒီလိုအကြီးယုတ်ခလေးတွေပိုးလောက်မှာရှိတဲ့အကြီးယုတ်ခလေးတွေကိုねရောပြီးတော့ဒီအလောင်းခေါင်းကြီးကသသားတွေဖြစ်နေတာလော ဒါကြောင့်အဲ့ဒီလိုဘိုးလောင်းတို့ရဲ့အကြီးကိုတော့တွေ့တဲ့ပုံကိုယ်ကြီးလည်းနေနေပါပါရှိတတ်ပါပဲအဲ့တော့အဲ့ဒီအလောင်းတော်မှနေရှိနေတဲ့ရုပ်နေကိုသိန်းသိပြီးတော့မသိခင်ဘက်ကိုတဖြည်းဖြည်းယုံတရားယုံတရားယုံတရားနံတရားယုံတရားနံတရားစသဖြင့်သိန်းသိလိုက်ခြင်းမသိခင်သိက္ခာနိက္ခာလပါတွေ့တာပါပဲသိက္ခာနိက္ခာလမှအဓိကရှိရမှာကအဲ့ဒီဘွေမနောအကြီးလေးပဲဒီကောင်ကအသက်ကြီးတယ်နော်ဒီဘွေမနောအကြီးမှအာယုတစ်ခုကိုလာထင်းနေတယ်ကံတော်၎င်း ကမ္မနမိသောလကောဂတိနမိသောလကောဒီသုံးခုတစ်ခုခုကတော့ထင်မြင်ပဲဒါကသိမဲ့ပုဂ္ဂိုလ်တိုင်းမှာဒီဘဝမဆုံးသေးရင်ထင်ရမယ်ယဟနာမထင်မြင်တဲ့ကြတော့အဲ့ဒါမထင်တော့ဘန္ဒရကီကနောက်ထပ်မရှိတော့ပဲဒီတော့ကမ္မနမိသောခတိနမိသောဘာမှမထင်တော့ဘူးတို့တရားရှုကြမယ်ဆိုရင်တရားအာရုံမဲထင်နေတယ်ဒါမရဏတနာဆုံးဘဒနောက်ပြီးပြီမရဏတနာဆုံးပြီးတယ်နဲ့သုတိကြာတယ်လက်ဒါပြိဏိဗ္ဗာဒသုတိနောက်ဆုံးသုတိပဲ ဒီစွရင်နေမိတာနဲ့နောက်ထပ်ရောက်လာမှာမဖြစ်တော့ဘူး။သို့သော်သန္တာခီဆင်းရဲမဲ့ပုဂ္ဂိုလ်မှာအာယုန်တစ်ခုကိုအိမ်မှာတွင်နေနော်။အဲ့လိုတွင်နေအချိန်မှာဒီအာယုန်ကတိတ်အေးကြီးပါတယ်နော်။ဒီအေးကြီးတဲ့အတွက်ဒီအာယုန်တွေကိုနားလဲဖို့ဒီပြိစ္ဆာတမှုဘက်ကိုနန်းလိုက်ဖို့နည်းနည်းလေးထတ်တော်ပြောမယ်တောကတော့ပြောခင်ပြီဒီမှာကျွတင်သိရင်အချက်တရဆိုတာနော်။ကျွတင်သရီးပြည့်ရင်အချက်တရဆိုတာစာမျက်နှာ333ဟမ်333မှာကြည့်ပါ เอกันโตหิการะณโตนัตอิฏะไกนสีเอกะผลมัฏฐินัตอะเนกังนาปิอะเนกิหิการะเนหิเอกังอเนกิหิวะนะการะเนหิอเนกะเมวะหอติว่าပြောတယ်လေอาจารย์ตคูเเจ้อะโจตคูเเจ้ผิดถะละไม่ศีวอาจารย์ตคูเเจ้อะโจอะญายี้ผิดถะละไม่ศีวอาจารย์อะญายี้เเจ้อะโจตคูเเจ้ผิดถะละไม่ศีวไม่ศีร่ะก็ต้งกุศีร่ะก็ว่าละ အနေချင်းဟိပါဏဂရဏိအနေကမပြောဟိုဒီအကြောင်းပဲကြီးလိုက်တော့လေအမြ ాయి အကျိုးပဲကြီးလိုက်တော့လေအမြ ాయి ခొနကကြည်ပေါ့အဝိဇ္ဇာရဏឧបဒန်အဥ္စုကဘယ်လောက်ရှိလဲစိန့်စရိတ္တအလုံး20ဒါအမြ ాయి ပဲနော်သင်္ခါရကံအဥ္စုက54ဒီစိန့်စရိတ္တတွေကမပြယုတ်ထုတ်ရောက်မရှိရင်မဖြစ်နိုင်မပြယုတ်ထုတ်ရောက်ဒီလေပါဒါကြောင့်အကြောင်းပဲမှာလဲအမြ ాయి ပဲတို့ဖြစ်စင်ပြီဆိုရင်ပရိနန္တိမှာခေါင်းကြီးတို့ယောကလအမျိုးစာ3မျိုးတစ်ခုတည်းမဖြစ်ဘူးယောကလအမျိုးစာအနည်းဆုံး3မျိုးဖြစ်မယ် လူသားတွေအတွေ့ကြောက်တာပါနော်နံဘတ်ကဆိုရင်63 34လုံးလောက်အထည်ဖြစ်တတ်တယ်နော်တို့ချိုး33လုံးဖြစ်ထန်လဲရှိပါတယ်33လုံးကတော့ရေဘုံရအဲ့ဖြင့်ဘုန်းကြီးခုလုံးရှုတဲ့ယောဂီများမှာတော့ဒုဟိပုဂ္ဂိုလ်နဲပါတယ်ဘုန်းကြီးသူတေတနာပြည့်ကြီးတာတော့တိဟိပုဂ္ဂိုလ်ကြီးပဲများတယ်သို့တော့သောမဏတာဝေဒနာနဲ့ရှင်ပြိဋ္ဌာန်နေနေတဲ့ပုဂ္ဂိုလ်ရှိခဲ့ရင်သူကပီတိပါတဲ့အတွေ့34ညာောပီတိရောရှင်တယ် တချို့ကဥပ္ပခာဝိရဏနဲ့ရှင်ပြိသန္ဓေနေတယ်။အဲ့လိုပုံကကြတော့ပီတိကမပါဘူး။ပီတိမပါတဲ့အတွက်ပီတိရုတ်သွားတော့33လုံးဖြစ်ပါတယ်။ဒီတော့ဘယ်ပုဂ္ဂိုလ်ကဥပ္ပခာဝိရဏနဲ့ရှင်ပြိသန္ဓေနေခဲ့တယ်။ဘယ်ပုဂ္ဂိုလ်ကသမဏသာဝိရဏနဲ့ရှင်ပြိသန္ဓေနေခဲ့တယ်ဆိုတာကိုသိခြင်းရဲ့နည်းနည်းမှန်းကြည့်ပါ။အထူးသဖြင့်အဲ့ဒီကလေးလေးတွေဘုရားကလှမ်းကြည့်လိုက်တဲ့တချို့အကက်ခတ်လို့ရရှုံကလေးတွေကအဲ့ပြေဆိုရင်ရှုံမဲ့နေတယ်။ တ셔ကလေးတွေအိတ်ပြောတဲ့ကပြုံးနေတယ်ဟုတ်တယ်မလားသူကသောမဏတ္တတမနဲ့ဥပ္ပခတမမတူဘူးတ셔ဆရာလေးဆရာမလေးဘုန်းကြီးအကြက်ခတ်ကြည့်တယ်ခက်တီပဲဟုတ်တယ်မလားမပြုံးဘူးပြုံးရည်စရာပြောလို့တိတ်မပြုံးဘုန်းကြီးတို့ဟိုညစွဲမှာပါလဲတီဟလားဘဝမှာ၃ခါလာပြုံးမှုလို့ဆိုလားပါဆိုလားနော်ဘုန်းကြီးလူတွေတယောက်ရေချိုးတာဓာနေစင်းရေချိုးတာဘုန်းကြီးတွေချိုးလို့တစ်ခါကြည့်ဘူးတယ်ဘုန်းကြီးတွေဒီတော့နာမည်ပြတ်တာပဲဟလား အဲ့ဒီတော့တချို့ကဥပ္ပဒါသမားကြတော့ခက်တီရီပဲသူမပြုံးခက်တီရီနိကြတာပဲဘုမနာသာသမားကတော့ဘယ်အာယုံနဲ့ပဲတွေ့တွေ့သူကပြုံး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 ဒီလိုနေတတ်တယ်အဲ့ဒီလိုလည်းလည်းကွာဟချက်တော့ရှိပါတယ်နော်အဲ့ဒီတော့အဲ့ဒီအကြောင်းတရားတွေကိုလှမ်းပြီးရှင်းဖွှင်လိုက်တဲ့အပိုင်းမှာနော်အတိတ်ကိုညာစင်လှုပ်ပြီးတော့ခုနကလိုရှင်းဖွှင်လိုက်တဲ့အပိုင်းမှာဘာတော့တွေ့တယ်လေဆိုတော့နော် တချ y ol, y e ura, ို ha, Do, ့ကရုတ်ရုတ်ပုံန e ေပေါ so, h, ်ပေါ်လာတယ်အဲ့ဒီရုတ်ပုံနေအတိတ်ကိုလှမ်းပြရှုတော့မှတချို့ကဘယ်လိုဖြစ်နေလဲဆိုတော့အခက်ခဲကလောလောနဲ့ဖြစ်ချင်းဖြစ်မဲ့သူအစင်တစိုက်အစည်းစင်တကြမသွားဘူးအတိတ်ဘက်ကိုနေနေလိကြောကြကြည့်မိတယ်မသိခင်ဘိုင်းကိုကြောကြကြည့်မိတယ်အဲ့ဒီလိုမသိဘိုင်းကိုကြောကြပြီးကြည့်မိခဲ့မဲ့ဆိုရင်တော့မသိခင်ကအာယုန်လေးကအလုရက်ထင်တတ်တယ်အဲ့ဒီအာယုန်လေးဟာတခါတည်းရန်ကြတော့အပြောင်းကျင်လေ ပြောင်းတတ်တဲ့ဥပမတိဟိုကျွတ်မှာဆိုကြပါစို့ပိသီလတောင်လို့ပြောပါတယ်ဘယ်နေရာရှိတယ်ဆိုတော့ဘုန်းကြီးအတိじゃတော့မသိဘူးအဲ့ဒီတောင်ချင်းမှာအရှင်သောဏံဆိုတဲ့ရဟဏမထေရကြီးတစ်ပါးတရင်သုံးပါတယ်သူယံဖခင်ကမုတ်ဆိုးဖြစ်နေတယ်မုတ်ဆိုးဖြစ်နေတဲ့အချိန်ကကြတော့ဘာဖြစ်သူရဟဏမထေကဒီမုတ်ဆိုးအလောက်ကိုမပြုတ်လို့ခွေရဲ့အတွအဒဏမဆုံမဆုံပါတယ်ဒါပေမဲ့ဖခင်ကလက်မခံ နာပြောတဲ့အခါကျတော့မိဘကတိတ်လက်မခံကြဘူးဒါပေမဲ့အိုးမဲမဆွမ်းဖြစ်လာပြီအိုးမဲမဆွမ်းဖြစ်လာတဲ့အခါကျတော့သူလည်းမဟုတ်ဆိုးမလုပ်နိုင်တော့ဘူးအဲ့အခါကျတော့ကြောင်ကတ်လာတဲ့သားစီကတ်လာတော့မိဘဖြစ်တဲ့အတွက်ရဟန်းတော်မထေဇီကသူ့ကိုပြုစုလို့တွေးပါတယ်ပြီးတော့နောက်ဆုံးဦးစင်းကြီးဝတ်ပေးလိုက်တယ်ဒီနေ့မှတော့ဒီဦးစင်းကြီးကတရားညောင်းဆောင်နေရာရွတ်ပြီနေရာရွတ်တဲ့အချိန်ကကျတော့မဖြစ်လာလဲဆိုတော့သူခွေးလေးလိုက်လို့အော်ရောခွေးလေးလိုက်တယ်လို့အော်တဲ့အခါကျတော့ရဟန်းတော်မထေဇီကတော့တိတယ် ငါကမဲတော်တော့ငရေနှမိတ်တော်ထင်နေပြီငါလူသားတယောက်ရှေ့လျက်နဲ့သူငရေရောက်ရမယ်ဆိုရင်တော့တိတ်တော့မသိတော့ဘူးထင်တယ်။ကဲစင်တော်မလေးတွေကသူကခေါ်ပြီးတပည့်တွေခေါ်ပြီးတော့ကဲမင်းတို့တော့အမပန်းနေသွာရှာကြစမ်းပန်းနေသွာကပ်ပြီးကြစမ်းဆိုပြီးခိုင်းလိုက်တယ်ပန်းနေလင်မတစ်လုံးရလာရလာတဲ့အခါကျတော့ဘာလုပ်လဲဒီပန်းတွေကိုဇေရီရှင်ရှင်ရှေ့မှာချဒီဦးစင်းကြီးကိုဂရင်းချောင်းစောင်းနေတဲ့ကောအကုန်လုံးထမ်းပြီးတော့အဲဒီဇေရီရှင်ရှေ့ခေါ်သွားလိုက် စိရင်ရှင်းရောက်တဲ့အချိန်ကကြတော့မဥစင်းကြီးဟောဒီမှာပန်းတဲ့ဥစင်းကြီးအတွက်ဘုရားလှဖို့အဲ့တော့ဥစင်းကြီးဘုရားလှလိုက်စတင်ပြန်ဒီလိုပြောလိုက်တော့မန်းအာယုံနဲ့ဘုရားအာယုံဘက်ကိုဆိတ်ကပြောင်းလို့ရသွားတယ်ပြောင်းရသွားတဲ့အတွက်နတ်ပြေနမိတ်ထင်လာတယ်နတ်ပြေနမိတ်ထင်လာတဲ့အခါကျတော့အာဒါဟိအမနိအမေဒီလာကုန်ပြီလို့ပြောတယ်နိမေဒီဆိုတော့ဘာပြောရလဲသိမှာပါဟုတ်တယ်မလား အ <laughs> <rend> ဲ့ဒါနိမ sure ေတ္တလာခေါ်နေပြီဆိုတော့လည်းဒီလိုဆိုနေတယ်လောက်ဆိုနေတယ်တော်ပြီကဲနိမေနောလိုက်ချင်လားလိုက်ချင်လားအဲ့ဒါခွင့်ပေးလိုက်တယ်ဟုတ်တယ်မလားအဲ့ဒီလိုနမိတ်အပြောင်းအလဲလေးတွေတော့ရှိတတ်ပါတယ်။ဒါကြောင့်သူကဒီကဏ္ဍကလည်းထုတ်ဆိုင်ပြင်မဲ့လို့တော်တော်လေးအခက်ခဲတော်ရှိပါတယ်နော်။ဒါပြင်လည်းဒီနေ့မှမဖုန်းကြီးပြောချင်တဲ့အကြောင်းလေးကအဲ့ဒီလိုရှုပ်လိုက်တဲ့အချိန်ခါမှာဒီမှာကြည့်သူ့မနာမင်းသမီးဟိုးဆံမြတ်နာ၃၄၇ 347မှ See, so kind of ာ ਤੁ မနာမင်းသမီးရှစ်စုတော်ဆမေန348မှာကြิบပါเนาะလွန်ခဲ့တဲ့90တက္ကပါတ်ဆိုကြဆိုเนาะဒီကနေ့ပြောင်းရေးတွဲလိုက်ရင်ကဘာ90တက္ကပါတ်အဲ့ဒီလောက်ကလောကမှာဝိပါတိများစွာပြောင်းပွင့်ပါလေဝိပါတိများစွာပြောင်းပွင့်တော်မူတဲ့အချိန်ခါမှာတိုင်းသူမိသားစုကခုနကပြောခဲ့တဲ့ အမိဒါရမီလုံးဝိပါဒိဖြစ်ရပဲအတူတူပဲဒိုင်းသူမင်းသားတွေကဆုံးဖြတ်ပြုစုလုပ်ကြွက်မရာဘူးဒီဗန္ဓုမရီဗန္ဓုမရီဗန္ဓုမမင်းတဲ့တူတယ်နော်ဗန္ဓုမမင်းကသူသားပဲသူပဲပြုစုပဲဒီတန်ဂာရီလည်းသူသားပဲသူပဲပြုစုမယ်တခြားလူတွေပြုစုွက်မပေးဘူးဒါပေမဲ့အဲ့ဒီမှာဒိုင်းသူမင်းသားတွေကအတင်းကြအဲ့ဒီစစ်ဖို့ချုံနဲ့တိုင်မြင်ပြီးတော့သူတို့အတင်းကြတောင်းဆိုလိုက်တဲ့အခါကျတော့နောက်ဆုံးရပြီဆိုကြတယ်နော်ကိုကိုကလည်းရတော့ ကောင်းဆုံးနေမစို့ဘို့ချုပ်ကကောင်းဆုံးစပ်ပြီသူကຊွှンຊွှေးບໍ່ຄຸນຍາດພະຍາມູ້ຊີແດງກາກໍອັນນີ້ມາທີ່ຕຸມະນະມິນທະມີຍະອະລອງບໍ່ຕຸມະນະມິນທະມີອະລອງພິ່ນແບບກະເລມາລະກະເລມາລະຍະມີຄင်ກະ Ngô ແດງບໍ່ພິ່ນລະ Ngô ແດງແມ່ໄລດໍອໍນင့်ເພີຕາຊີໃຫ້ແມ່ສຸຍິນດູທີ່ນີ້ກອງຊົງພະຍາກໍດູຊွှンພິ່ນປິສຸດຫຼົກຊ່ວຍຍາມແມ່ກູນင့်ເພີມາຊີແດງດ້ວຍດູມາທີ່ອຄຸນຍີ້ດີສົ່ງໂຕລະເສືອພ ခရေရှိစယ်မကကျွဲဝတ်ချမ်းသာတဲ့တတိပဲဒါပြိနဲ့တတိကြီးက껫လွန်သွားတော့သူမိနဲ့မိခင်ပဲကျန်တယ်။ဟောအမေမပူနဲ့ကျမတို့အကုန်လုံးလှူရအောင်ကျမလှုံမယ်။အဲ့ဒီရွေးချင်းတဲ့သူကမလှုပ်တယ်လေဆိုတော့ဖိုးတသိန်းထိုက်တန်နေတဲ့ကျွဲဝတ်သေးခဏကခဏနိုးစန်းနေတဲ့ထက်ပြီးတော့အပေါ်နိုင်ပြီးတော့ဘန်းနေနဲ့အကုန်လုံးအုံထားတယ်။မြန်လေးဘန်းနေနဲ့အုံထားတယ်။မြန်လေးဘန်းနေနဲ့အုံပြီးတော့သူက พญาอมุชิเ <altro> นี่ยตางกันจั่วเมล้ํามาตัวဝင်ไล่ได้ဝင်ไล่ได้ခံကြရတော့ဟုတ်อ่ะအောက်နေရဝင်ခွေမပေးဘူးဘာလို့ဝင်ခွေမပေးရမှာလဲသူချုံချုံတတ်တာပြောပါတယ်ရံတော့မတွေ့ပါဘူးချုံချုံတတ်တာလေးပြောတယ်ဩအကိုရောအမရောဦးရောကျွန်တော်ကအစ်မကပန်းလှူမှာပဲပန်းတော်မဟုတ်လှူခွေမရှိတော့ဘူးလားသူနည်းနည်းပြောလိုက်တော့เอ๊ะဒီပန်းတော်လှူလို့ရပါတယ်ဒါနဲ့စစ်တို့တောက်လိုက်ဝင်ရက်နေဘုရားရှင်လည်းကြွလာရောသူကဒီပန်းကိုဆက်ပြီတော့ ပြန်ဆုတ်ပြီးတော့မြတ်စွာဘုရားကိုကတ်တယ်ဘုရားရှင်ကတော့သိနေပါလားကတ်တော့ဘုရားရှင်ကနောက်ကကပ်ပြားလိုက်ပြီးလာတဲ့တံခါးတယောက်ကိုဒီဒီအုတ်ဆောင်ကြီးကိုစေဘူကျုအိအတိမင်းယူလာခဲ့ဆိုပြီးတော့ခိုင်းလိုက်တယ်အဲ့ဒီမှာလှူတဲ့အချိန်ကမှသူဆူတောင်းခံလေးပဲဒါဝိသန္ဒနာဥပါဒဏ်လေးเนาะအောက်မှကြိဘောဝဘောဘိနိဗ္ဗတိယမေတတိပရိတဒနာသဗိဓန္နာမဟောတုအယံသုမနာမာလာဝိယ နိဗ္ဗာဒနိဗ္ဗာဒထာနေပြျာဝဟောမိနမေနသတုမနာယေဝဟောဒါကဝတ္တနေတိတကုသိုလ်ပဲနိမ္မံကိုယွေတောင်းတပြီးပြုတဲ့ကုသိုလ်ရိယာများသောအဖြစ်နဲ့အချို့မဖြစ်တတ်ပါဘူးကုလိုတန်ត្រဝုတ်ကိုယွေတောင်းတပြီးပြုတဲ့ကောင်းမှုကုသိုလ်ကတာအချို့ပဲနော်ဒါကြောင့်ဒီမှာဘုရားတပိတော်မအာဘဝချင်းရဲ့အသွဲသွဲနဲ့ဖြစ်ရခြင်းတိထင်ရှားရှိခဲ့ပါမူကြောင်းကြောင်းကြတောင်းတတတ်တာဖြင့်အတန်မိုးရခြင်းမြည်သည်မဖြစ်ပါစေတည်းဟောဒါသုစုံတော်နေနော် จ้องๆจ้าๆตองๆตะๆเนี่ยอแตมวยเยอะๆพวกผมก็ไม่ဖြစ်เช่นว่ะน้อเดี๋ยวทุกข์ผิ่ลยาผิ่ลยาบัวไร่เนี่ยอีเมีย4บังก็ดุหลูอเหมยอโป้งอิฉิ่กขึ้นเมียนุอัตตุอเมียวตมิดอผิ่ลยาบาลูอีอมีนามะอาภิณและตุหมนะอมีศีติดอผิ่ลยาบาลูอีถ้าแกตื้อจะสุดท้องมาเนาะนี่น่ะไอ้นี่มาจิบ่เนาะดิอเวจิดิสุดท้องกันนี่มาอเวจารณอุบานฑานีบ่รู้ผิ่ลเนี่ยสร้าลีสงบบ่อ๋องยี้ถ่าดอกวะเนาะ ဤအထက်ပါကောင်းမှုနှင့်သုတောင်းခန့်တို့ကိုခြင်းဘာကကိရိသဝတ်နှင့်ကမ္မဝတ်အဆုံးစွန်ကြီးကြီးပဝင်နေသည်ကိုတို့ရှည်နှိုင်းမြည်ဖြစ်သည်အဝိဇ္ဇာမကြောက်မကြမတောင့်တရပဲအတမွေးရသည့်လူများအပေါင်းဤချစ်ခင်မြတ်တို့အသည့်သူမနာအမည်ရှိသောအမျိုးသမီးဟုအတိမားနေခြင်းသဘောဟုတ်ပါလားညောင်ချမိမှာပုဂ္ဂိုလ်သတ္တဝလူနာပြမဆိုတာကမရှိဘူးရုပ်နာတာရှိရုပ်နာပရမတ်ကိုမတိပဲနဲ့ခုလိုအမျိုးသမီးလို့သိနေတဲ့အစ်ကိုကမှားလားမှန်လား မှန်တ no? ာပဲเนาะအဲ nice. ့ဒီမှာစိတ်တည်းအလုံး20ရှိတယ်ဒါကိုမြင်အောင်တော့ကိုယ်အရှုရမှာเนาะနောက်တစ်ခုတဏှာယင်အမ ्यो သမီးဘဝကိုတွေ့တန်းတက်မဲ့ခြင်းသဘောစိတ်ထက်မှာဒီလိုဆွတောင်းတဲ့ပုဂ္ဂိုလ်ကအဲ့ဒီလိုအမ ्यो သမီးဖြစ်ခြင်းလားမဖြစ်ခြင်းဘုလားဖြစ်ခြင်းနေတယ်เนาะနောက်တစ်ခုឧបဒံယင်အမ ्यो သမီးဘဝတော့စိတ်ကောက်ရောက်ဆွဲနေခြင်းသဘောဒီခြင်းတစ်ခါဖြစ်တာမဟုတ်ဘူးခြင်းဖန်များစွာထက်ခါထက်ခါဖြစ်နေတာတဏှာကိုឧបဒံလို့ခေါ်တယ်ဒါမြဲမြံခိုင်ကဲတဲ့အဆင့်ကိုရောက်နေပြီ နောက်ဒီကူးသင်္ခာသင်္ခါရဝိမာနီဘုရားအမှုရှိတော့သံဃာတော်တို့အမြတ်လေးပန်းနဲ့နုကနာဆွမ်းလှူထမ်းသည့်ကုသိုလ်စေတနာအမှုပေးလှူလိုက်တဲ့အချိန်အခါမှာစွန့်လွှတ်လိုက်တဲ့အချိန်အခါမှာဒီကုသိုလ်ဇောဝိသီတွေဖြစ်လာတယ်။ဘယ်နှကျင်းဖြစ်တယ်အတိအကျမပြောနိုင်ဘူးနော်။အချိန်ဘုံများစွာဖြစ်ထားပါ။လှူပြီးမလှူခင်ကလည်းကုသိုလ်ဇောဝိသီတွေအချိန်များစွာဖြစ်ခဲ့တယ်။လှူပြီးတဲ့နောက်လည်းလှူနေတုန်းပါလည်းအချိန်များစွာဖြစ်တယ်။ပေးလှူပြီးတဲ့နောက်လည်းအချိန်များစွာဖြစ်တယ်။စွန့်ကျင်နေတိတ်များပါတယ်နော်။အကျိုးသွင်းဖြင့် မင်းလူပြည့်တဲ့အချိန်ကမှာဒီကုသိုလ်ကိုပြန် ternary အတိုင်း ternary အတိုင်းဝန်းပြောက်ဝန်းသာဖြစ်နေခဲ့ရဲ့။ကောင်းမှုကုသိုလ်အတိတ်အစ်ထပ်ပြုနေတဲ့အလားတူတယ်ဆိုပြီးဒီလိုပြောတယ်။အဲဒါကြောင့်သူ့မှာကုသိုလ်ရင်းကအများကြီးပဲ။အများကြီးဖြစ်တော့ဘာဖြစ်လဲ။ယဉ်ကံယဉ်ကုသိုလ်စေတနာဤကမ္မတ္တိကမ္မတ္တိဆိုတာကသင်္ခါရခုနကဘုရားကိုလှူနေတဲ့အချိန်ကမှာဖြစ်ပေါ်နေတဲ့ဒီသင်္ခါရကုသိုလ်စေတနာအုပ်စု34ကတို့လည်းအနည်းစားတည်းပဲ။ဖြစ်ပြီးတ ाने ပြည့်တယ်။အဲဒီ34တွေကလည်းအချိန်အများကြီးဖြစ်တယ် วิธ <laughs> <ality> ีบ <ized> ้างหมายผิดတယ်အကျင့်မ <piercing phrase> <Thompson> ျားသွားဖြစ်တယ်ဒီတော့วิธีတိုင်းမရှိနေတဲ့ဒီကုသေစေတနာကြီးဟာလေအလုံးအိိဆတ်တရားပဲဖြစ်ပြီးတာနဲ့ပြတ်သွားတယ်ပြတ်သွားရင်နောက်တစ်ချိန်မှာသူမျောလိမ့်တောင့်တနေတဲ့အမျိုးသမီးဘဝကိုဖြစ်ရှင်နိုင်တဲ့စွန့်အင်ကမ္မသတ္တိကိုရုံနှာစီမှာပြုံနှာပြီးမှာချုံနှာချုပ်ပါတယ်အဲ့ဒီစွန့်အင်ကမ္မသတ္တိကကံပဲเนาะအဲ့ဒီကံလေးကိုမြင်အောင်ကြည့်အောင်အဲ့တော့ဒီသူကိုကြည့်လိုက်ရင် ဒီကံကလို့ဘ <c> လ <oughs> ောက်အထိအကျိုးပေးလဲဆိုတော့တိတ်အားရဖို့တော့ကောင်းပါတယ်။နော်ဒါသူတို့ကဘုရားနဲ့လဲတွဲခရရတယ်။90တိကဘာပဲ။90တိကဘာကိုပြန်ပြီးဆန်းစင်လိုက်ရင်နော်ဘုရားရှင်သုံးတန်တခုမှဟောထားပါတယ်နော်။တိကဘာတိကဘာဘလောက်ကြာလဲဆိုတာ ਨੇ ပတ်သက်ပြီးဆက်ဆက်ပြီးဟောထားတာ။ درواز ะတူတယောက်မင်းကြီးမျက်စိသွောရတဲ့ ဒါကဘာဒါကဘာအဲ့ဒီမှာတည်ကြည်ဖြစ်ရှိသွားတဲ့တ ত্ত্ব တော်တူရဲ့အရိုးတွေကိုစုပုံလိုက်မှဆိုရင်ဝေပုံလတ်ဒေါန်တော့မြင်တယ်ဒေါန်ကြီးတလုံးတော့ရှိတယ် Reaction လက်သက်ကတော့ဒီဝေပုံလတ်ဒေါန်ကတော့တမင်ကြုံကြုံတော့ ठी မြင်တယ်လို့ခွန်ကြီးယူဆပါတယ်။အခုတော့အမြဲတမ်းကြည့်တဲ့ဒေါန်တော့မှန်တယ်ဒါပေမဲ့အဲ့ဒါတော့မမြင်တော့ဘူး။ဒီတော့ဒါကဘာမှတည်တဲ့အရိုးကဒေါန်လို့ပုံနေတာဘယ်လောက်လို့ရှိလဲ။ဝေပုံလတ်ဒေါန်လို့ရှိတယ်။90%ဒါကဘာဆိုတော့ တောင်း90တလုံးလောက်ရှိတယ်တတ်တော်တွေတည်ခဲ့တာเนาะဒီတော့ဒီလိုဆွတ်တောင်းလိုက်တဲ့အတွက်90တုံးခကြီးကိုဖြတ်လာတဲ့အခါတောင်းအလုံး90တလုံးလောက်အရိုးတွေတောင်းလို့ပုံပြီး၄၀ဘာလို့ဤလို့ဆွတ်တောင်းနေတာ ਨੇ မတူဘူးလားတူနေတယ်တူနေတယ်ဒါအောင်တတိထားဖို့เนาะဒီတော့မိမိကအလုံးရှိခဲ့ရင်ဒီလိုပဲဖြစ်မှာပဲအလားတူပဲဒီနေရာမှာစံချားလေးเนาะသူက ကွာဒရာမင်းကြီးရဲ့တမီးနောက်ဆုံးဘဝမှာလာဖြစ်တယ်အဆင့်မြင့်ပါတယ်သို့တော်ဘုန်းကြီးပြောနေတာက तू ကအဖေါ်ကတာဝန်ယူပြီးပြည့်စုံလို့ကျွေးနေရတယ်လူကျွေးနေရတော့အဖေါ်ရှိနေတော့သာသနာဘောင်ကဝန်ရောက်ပြီးရှင်ဟန်ပြုကျင်ဖိမဲ့လို့ပြုတ်ွက်မရခဲ့ဘူးအဖေါ်ကပြည့်စုံလို့လုံလောက်ကျွေးနေရတယ်သို့တော်ဖခင်ရှင်ထံမှာ တရားတွေနာကြားခွင့်ရရှိတဲ့အဲ့အတွက်သူကသောတပတိမေညာဖုန်ညာကစိုက်နေပြီးပါပြီစိုက်ပြီးပြီလေသာသနာ့ဘုံဝန်ရောက်ခွင့်မရဖြစ်နေတယ်။ဒီနေ့မှတော့အဖေါ်ခွင့်လွန်သွားပြီခွင့်လွန်တဲ့အခါကျတော့သူ့ဘုံဖြစ်တဲ့ဗုဒ္ဓတိတိကောသလမင်းကြီးကိုသူကတိုင်ပင်ပြီးတော့သူကသာသနာ့ဘုံဝန်ရောက်ပြီးရှေ့ဟံပြုတ်ပါတယ်။ဘုရားရှင်ထာမတ်တရားတွေကိုနာကြားခွင့်ရတဲ့ကျင့်ကြံကြုတ်ဘောမြတ်အတုခွင့်ရတဲ့အဲ့အတွက်ဒီနေ့မှတော့သူအရတ္တဖို့တီးတော့ပါတယ်ရဟန္တာဖြစ်သွားတယ်။ ดาบิเนะคุณนี่ก็อเงยเงยดีโหลอเมธมิไม่ผิดฉิมุส่วนนั้นตัวหาตองอลุง90ตะลุงแล้วอายุฤปุ้งพี่เตย่บ่ะมล่ะไม่เตย่นมุนาลีตะกูแทบบิอมอาลุงจำผู้ฤゾดิกะตะทีวิบัติพี่อ่ะไม่ปွင့်เกินตรุจะเนาะเอริกะบามาเววิบัติพี่อ่ะไม่ปွင့်เกินมゾดิกะตะทีอลางกะตรุญีกู2หยกสิเดจังเกิ้นหลุซาจะเดจังเกิ้นไสปิตองยาหลุซาจะเด ဒီนี่မှာဇာတိကတထည့်အလောင်းဖြစ်တဲ့ညီငယ်ကကျန်ရင်းကိုသွားတယ်။ဘဝင်းနဲ့ကျန်ရင်းမှာလုပ်ငန်းကိစ္စအရပြီတော့အိမ်ပြန်တဲ့အခါမှာအကိုအတွက်ဂျံတစ်ချောင်း၊ငါ့အတွက်ဂျံတစ်ချောင်းဆိုပြီးဂျံနှစ်ချောင်းခုတ်လိုက်တယ်။အဲ့ဒီခေအချိန်ခါကဂျံတွေကခုတ်ပြီးရင်သူကဒီလိုထောင်ထားလို့မရအောင်ထိတ်ကိုဂျိုးစီရတယ်။နှစ်ဖက်ထိတ်ဂျိုးစီပြီးမှထမ်းရတယ်။ထောင်လိုက်ထားတဲ့သူကအရေးတွေအကုန်လုံးထွက်ကြတယ်။လူတို့အနည်းတသိန်းနဲ့အကျော်ပါနော် ဗထရရဲ့ဂတိသ္ဇာတိဒုခဝယ်ဩဇာလင်းနဲ့ပေါ်ထွန်းတဲ့ညွံ့မြတ်တဲ့ပင်ဆေးဝယ်ဝင်ဤတဲ့ဟုတ်တယ်မလားသီလရတိသိခမြဲကြအနည်းတသိမ့်တမ်းမှာတည်ရှိနေတဲ့လူတွေရဲ့သီလကသိဖြော်စင်ပါတဲ့ငမူးရင်းအမတန်နေပါတဲ့သီလထောက်ပြတဲ့ပုဂ္ဂိုလ်အမတန်နေတယ်အဲ့ဒီလိုသီလရည်စင်ကြင်နေတဲ့ခေတ်မှာသူတို့အစီဩဇာသိပ်ပြွက်ရတဲ့ဒီဂျန်တွေကလည်း ဒါပြင်နေအဲ့ဒီလိုထမ်းပြီးအပြံမှာဘာဖြစ်လာလဲဆိုတော့ဟိမန္ဒမာတည်ရှိနေတဲ့နန္ဒမုလှိုင်ကူမှာသရိန်ထုံတော်မူတဲ့ပစ္စေကဗုဒ္ဓဘုရားရှင်အဆုန်၅00ရှိပါတယ်။အဲ့ဒီတခါကပစ္စေကဗုဒ္ဓဘုရားရှင်တဆူကနိရောဓဓမ္မပံပအထလောကကိုလှမ်းပြီးဆင်းကျင်ကြည့်လိုက်တော့ဒီနေ့ငါဘယ်ပုတ်ကိုချင်းမြောက်ရမလဲခੁနည်းရဲ့ပြေးသွားပြီ။ဘယ်ပုတ်ကိုငါချင်းမြောက်ရမလဲလို့လှမ်းကြည့်လိုက်တော့ဇောတိကတစ်ဖြင့်အလောင်းလျာလေးကိုတွတ်တွေ့။တွေးလိုက်တဲ့အခါကျတော့ စောဒီကတထင်းအလုံးလျာရဲ့နှလုံးအရင်အတွင်းကိုလှမ်းပြီးထိုးဆက်ကြီးလိုက်တော့ငါချိမြောင်ရင်ငါချိမြောင်တဲ့ချိမြောင်မှုကိုခံယူနိုင်တဲ့စွန့်အင်သူ့မှရှိပါရလား။ဘာပြောရလဲ။ငါကတို့ရှိသွားအလှခံမယ်၊ तू အလှလှူပါမလား။ဟုတ်တော့မလား၊ဒါကြည်ရတာ။ तू ငါရောသွားချိမြောင်တယ်၊ तू မလှတဲ့ပုံကိုဖြစ်နေရင်တော့သွားတဲ့အလကားဖြစ်မနေဘူးလား။အဲ့ဒီတော့ ချင်းမြောင်းတိုင်းနဲ့စွမ်းအာခံယူနိုင်တဲ့စွမ်းအာသူရှိမှရှိဆင်ကျင်လိုက်တော့နှလုံးအင်အကြိမ်မရေတောက်နေတဲ့ဒီဗရန်တရားလေးကိုတွေးပါれတွေးတယ်နဲ့မြစ်ရှင်ကဗုဒ္ဓဖျားရှင်ကငန်းယုံဒပိပိုက်တော်မူပြီးတော့ကောင်းငင်ခိဖြင့်သူနဲ့ရင်ဆိုင်တဏီယမှာကောင်းငင်ခိဖြင့်ကြွားလာပြီးရင်ဆိုင်တဏီယမှာဆင်းလိုက်တယ်ဆင်းပြီးဆုံကန်ကြွားလာတော့သူကလည်းဝမ်းမြောက်ဝမ်းသာသူရဲ့အပေါ်ယုံစူလျားတပဲ့ကလေးကိုတင့်တယ်တဲ့တဏီယမှာခင်းခင်းပြီးတော့မြစ်ရှင်ကဗုဒ္ဓဖျားရှင်ကိုပြင့်ဖိတ်တယ်တပြီတော့ကိုချင်းမြောက်တော့အဖြင့်ဒီ အချင so en ် er, dai, းပေါ်မှာတရင်တုံ့တော်မှုပါဆိုပြီးခရောက်ထားတယ်။လျောင်ထပ်ပြီးတဲ့အချိန်ကကြတော့သူအတွက်ယူလာတဲ့ကြံတစည်းကိုအကြံတချောင်းကိုသူကထိတ်ကစိထားတဲ့ကြိုးကိုဖြီးပြီးတော့ပြီးစင်္ကဗုဒ္ဓဖုရားရှင်ရဲ့ကပိ့ပေါ်မှာထောင်လိုက်ထမ်းတဲ့ဒီဖေးထက်ကိုအကြီးရေအကုန်ကျသွားတယ်။ကျသွားလိုက်တော့ဒီအပြည့်ပဲ။ပြီးစင်္ကဗုဒ္ဓဖုရားရှင်ကလည်းချိန်မြောင်းချင်တော့သူဝန်တာတဲ့ဝန်တာအောင်သူရှင်မှာပဲထမ်းပြီးတော့အဲ့ဒီဒီလုံးအကုန်တော့လိုက်တယ်။ မင်းတို့တေ i I ာ့တောင်းနေကြပါ့မလားခမခွန်ရည်နော်ခွန်ရည်ဘာမှမစားရတော့အဲချလိုက်တာပဲအဲ့ဒါကုံသွားရောကုံတော့တယ်သူသိွင့်ဝင်တာသွားတယ်သိွင့်ဝင်တာရဲ့ခါကျတော့ तू အဖာစင်စားတယ်အကိုအတွက်ကယူလာတဲ့ကျန်တစ်ချောင်းတော့ရှိနေသေးတယ်ငင်းကကျန်ကိုအလိုရှိတယ်ဆိုရင်လဲငါပြန်ပြီးခုတ်ပေးမယ်ငင်းကကောက်မှုကုဒ်ကိုအလိုရှိတယ်ဆိုရင်လဲငါသူ့ကိုကောက်မှုကုဒ်ပဲပေးမယ်အဲ့ဒီရွေးချယ်တဲ့နောက်ကျန်တစ်ချောင်းထပ်ပြီးတော့ ကျေး၁၁တိုင်းရုပ်ကိုဖြည်လိုက်တယ်ဖြည်ပြီးတော့သေပြည့်တဲ့ကိုထောင်းထဲလိုက်တယ်ပြည့်သွားတယ်အဲ့ဒီကြာရင်ဂျာတော့ပြည်စိကဘုရားရှင်ကမဖုံးပေးတော့ဟိမန္တာကိုသေဆောင်သွားတယ်ဟိမန္တာနန္ဒမုလိုင်ကူမတည်ရှိနေတဲ့ကျွန်းကျန်တဲ့ပြည်စိကဘုရားရှင်အဆူ900ကိုခွဲတန်းချပြီးလှူလိုက်တယ်လှူလိုက်တဲ့အချိန်မှာသူရဲ့ကုသိုလ်စေတနာစွမ်းအင်းကသိတ်အခောင်းတော့ပြည်စိကဘုရားရှင်အဆူ900လို့အကုန်လုံးဝအောင်ဖုံးပေးရတယ်အဲ့ဒီ လှူဒါန်းဘွဲကိုမြင်အောင်ပြည့်စုံကဘုရားပြည့်ရှင်ကလည်းထိဋ္ဌံထားတယ်။ထိဋ္ဌံတော်သည်ဇောတိကတိထည့်အောင်ကဒါတွေကိုကြည့်ပြီးသိပ်ပီတိဖြစ်သွားတယ်။အဲဒီပီတိတွေဝမ်းမြောက်ဝမ်းသာနဲ့အိမ်ပြန်သွားတယ်။အိမ်ရောက်တဲ့အချိန်ကကြတော့သူ့အကူကိုအချိုးအချောင်းတင်ပြတယ်။အကူကောင်းမှုကုသိုလ်ရဲ့အဖို့ဘာကကိုအလိုရှိမဲ့ဆွေရင်လဲအကူယူပါအဲဒီကျန်းကိုအလိုရှိခဲ့မဲ့ဆိုရင်တော့ကျွန်တော်ပြန်ခုတ်ပေးပါမယ်။ငါကောင်းမှုကုသိုလ်ပဲယူမယ်။ အဲ့ဒါနဲ့သူအကိုကပြေစင်္ဂါဘုရားဖရာဆူလျာဒုရကလေးကိုခင်းပြီးတော့ပြေစင်္ဂါဘုရားဖရာရှင်လေးကိုဥတည်ပြီးတော့သူကဆူတမျိုးတောင်းလာ။ဒါကိနဲ့ကိုနေ့ကဘုန်းကြီးပြောလို့သင်နေတာလေးတစ်ခုရှိတယ်။ဇောတိကသတိလောင်ကကိုနေ့ကပြေစင်္ဂါဘုရားဖရာရှင်ကိုဒီခြံရဲ့လှုပ်ပြီးတဲ့အချိန်ခါမှာသူကဘာဆူတောင်းလဲ။လုံချမ်းတာနတ်ချမ်းတာနိဗ္ဗာန်ချမ်းတာလူနဲ့နိဗ္ဗာန်သုံးတန်သောခြမ်းတာကိုသူကဆူတောင်းလာ။သူအကိုကြားတဲ့အခါကျတော့ นิพพานฉันทาทุกข์ပဲဆူတောင်းတယ်ဟောအလှကံပုံကိုချင်းလည်းမတူဘူးလားတူတယ်လူဘဝှို့တို့ချင်းလည်းတူတယ်စိတ်စေရဏာချင်းလည်းတူတယ်ဒါပေမဲ့အဝိဇ္ဇာတဏှာឧបทานချင်းတူလားမတူသူအကောကနိဗ္ဗာန်တစ်ခုပဲဆူတောင်းတယ်ဇနိကသတိအလောင်းကလူနှစ်နိဗ္ဗာန်သုံးဏတော့ခြံတာကိုသူကဆူတောင်းတယ်ဆူတော့လဲတော့မဖြစ်လဲတို့တို့သေပြီတဲ့နောက်နှစ်ပြင်နှစ်ရောက်သုံးရောက်ပါတယ် ဒီအချိန်မှာလောကမှာဝိပါဒီများစွာဖျက်ပွင့်ပြီ။ပွင့်လိုက်တဲ့အချိန်ကတည်းကတော့အナップေကနဲ့ညီကိုနှယောက်လူပြေမှာလာပြီးပြိတန်တွေတည်နေကြတယ်။တိသေသားတွေပဲဖြစ်တယ်။ဒါသူတို့စီမံထားတဲ့ကံကညီကအသင့်ကြာအသင့်ဖြစ်အောင်ဖန်တီးပေးထားတာ။ဝိပါဒီများစွာဖျက်မပွင့်ခင်လောကမှာသူတို့ကတိသေသားတွေလာဖြစ်တယ်။မကြာမီအတွင်းမှာပဲဝိပါဒီဖျားရှင်ကလောကမှာပွင့်လာပြီ။ပွင့်လာလိုက်တဲ့အချိန်ခါမှာဒီနေ့ကျောင်းတော်ကိုသွားပြီးတော့သူအခုကတရားနာတယ်။ တရားနာလိုက်တဲ့အချိန်ခါမှာဘုရားရှင်ရဲ့တရားတော်အပေါ်၌ကြီးညိုတဲ့ဗြဟ္မတရားကအပြည့်အဝဖြစ်သွားတယ်။နှိမ်ခံကိုရမယ်ဆိုတဲ့ဥတီချက်နဲ့ကံကိုထူထောင်ခဲ့တဲ့အဲ့အတွက်နှိမ်ခံကိုလိုချင်တဲ့စိတ်ဓာတ်ကလည်းတစ်ဖုံဖုံဖြစ်လာတယ်။အိမ်ပြန်လာခဲ့တဲ့မိဘာရိက꽌လွန်သွားပြီးဖြစ်တော့ညီကို၂ရက်ကစည်းစိမ်ဥစ္စာဂရေဖြည့်စင်မကကြွယ်ဝတဲ့စည်းစိမ်ဥစ္စာတွေကိုပိုင်းညှိတာပါ။အိမ်ပြန်လာတဲ့အခါကျတော့ညီငယ်လုပ်သူကို"ကဲငှက်ကြီး" ဒီစည်စည်ဥစ္စာတွေကိုတော့မင်း့့အကုန်လုံးစီမံပြေတော့အခုဘာလုပ်မလဲငါတော့သာသနာ့ဘောင်ဝင်ရောက်ပြီးဆည်းရံပြုမယ်။နေပါတခုတည်းတောင်းတဲ့လူနော်။အဲဝင်ရောက်ပြီးဆည်းရံပြုပြီးတရားအထုလိုက်တရားဟောတာဖြစ်သွားတယ်။ညီလုံးသူじゃတော့အရှင်ဘုရားဘယ်နဲ့လုပ်မလဲ။တပည့်တော်ဒီစည်စည်နေလည်းမစွန့်နိုင်ဖြစ်နေတာဘာဖြစ်လို့လဲ။လူချမ်းသာကောအလိုရှိတဲ့စိတ်ဓာတ်နဲ့간ကိုထူရောင်ခဲ့တာ။ဒီလူချမ်းသာเนี่ยတွေ့တော့ခွဲနိုင်သေးလား။ဘယ်နဲ့တော့ဘယ်နဲ့တော့ အဲ့ဒါပဲခုကဘုန်းကြီးပြောနေတာဒီနေရာတော့ပြောမယ်ဟိုတကယ်လှူတဲ့အချိန်ကကြာနေတော့ပြောလို့သိပ်မကောင်းဘူးဘာဖြစ်လို့လဲသူတို့စိတ်မဆမ်းမသာဖြစ်သွားမှာဘုန်းကြီးတို့မွန်ပြင်းနေပဲမှာဆိုလို့ရှိရင်ဘုန်းကြီးကိုဆုံးကတ်ပြီးကံပြည့်တော့ရေသက်ချမဲဆိုရင်ဘာဖြစ်လဲလက်ကလေးနှစ်ဆောင်ကပူလာပြီးရက်ခွက်တယ်ဘာဘာဖြစ်တာလဲဘုန်းကြီးရတဲ့လက်ကလေးနှစ်ဆောင်ကပူလာပြီးဟိုအမျိုးသမီးကနည်းနည်းရှက်လို့မပူဘူးဆိုလို့ရှိရင်ဖခင်ကဝင်တိုက်တော့နေတော့လေးဟိုရှက်သွား အဲ့ဒါလက်တရဘူးပြီးရသက်ဆိုင်ဘာကြီးရွက်တယ်အဲ့ဒါပဲအဲ့ဒါပဲဟုတ်တယ်မလားတို့ကဘူးကျင်တဲ့စံတန်းနဲ့ကံထူထောင်လိုက်တော့မဘူးရဘူးလားဘူးရမှာပေါ့တရှင်ဒီကံကအကျိုးပေးဘူးမှာပဲအဲ့ဒါကြောင့်ငမူးကိုဘလောက်ပင်ဘူးမှုငမူးကဘလောက်ပင်ညှင်းညင်မခွန့်နိုင်ကြဘာဖြစ်လို့လဲဘူးကျင်တဲ့စိတ်တန်းနဲ့ကံကထူထောင်ထားတယ်ဒီငမူးကမခွန့်ကျင်တဲ့စိတ်တန်းနဲ့ကံကထူထောင်တော့တော့ဒီငမူးကဘလောက်ပင်ဘူးမှုခွန့်နိုင်သေးလားအဲ့ဒါကံကိုသိကြဖို့ကောင်းတယ်နော် အဲ့ဒါနဲ့အကိုလောက်တဲ့အကိုဖြစ်သူယဟန္တာမထေမြတ်ကသူ့ကိုအချံပေးတယ်ကဲငှက်ကြီးဒီလိုဆိုလို့ရှိရင်တော့ဝိပန်တိဘုရားရှင်အဲ့တော့မေခန္ဓဂုฏิเจ้าတော်ကြီးတကုတ်တိရောက်ပြီးလှူပါအချံပေးလိုက်တယ်အကိုအချံပေးတဲ့တိုင်ခန္ဓဂုฏิကြီးတကုတ်စောင့်တည်ပြီးလှူတယ်လှူပြတဲ့အချိန်ကကြတော့တမင်းပေလို့ပြောပါတယ်ဒီတမင်းပေเนี่ยပတ်သက်ပြီးတော့ဘုန်းကြီးလည်းနည်းနည်းလေးသူတင်တဲ့ ပြ <im itation> ုတ်ပြီးစရောကြီးတွေမေးမေးကြည်ပါれတမင်းပန်မှာရှေ့ဧကပ왕ရှင်တော့ဆီကောင်းရှိမလားသူတို့ပြောတာတော့เนาะဒါကုခခအတွက်နဲ့အတွင်းအဲ့ဒီကန္တကုကြီးတောင်းအပ왕ရှင်မှသူအဲ့ဒီတမင်းပေခန့်တော့ပစစ်ဒွန်းမြုပ်တော့ရတနာတွေအကုန်လုံးရတနာ9ပါအကုန်လုံးခင်းလိုက်တယ်ချင်းပြီးတော့ចောင်းជាစေချောက်ဝဲချင်းပါတယ်သူတို့ဘလို့ချမ်းသာလဲဆိုတာကြည်ပါเนาะဒါကန်တကုကိုអងៗញញလေးသူတို့နိုင်တဲ့ស្ွမ်းအားပဲ ဖះရှင <me> <ros> ်မကြွလာဘူးမကြွလာတော့အကိုလို့သူကသွားပြီးရှောက်တယ်အရှင်ဖះဘယ်နဲ့လုံမလဲမြတ်စွာဘုရားကကြွပြီးအလှမခံဘူးဩော်မြတ်စွာဘုရားကမင်းရဲ့ဗြဟ္မယာယထာဏာတွေအဲ့အတွက်သူတောင်းအောင်မယူနိုင်ဘူးတဲ့အကြောင်းအတွက်တောင်းယူနိုင်တာအဲ့ဒါကြောင့်မင်းဗြဟ္မယာယထာဏာတွေခင်းထားတဲ့အတွက်ဖះရှင်ကကြွမလာခြင်းဖြစ်တယ်ဒါနဲ့သူဖះသွားရှောက်တယ်ဖះမြတ်စွာဘုရားဒီဗြဟ္မယာယထာဏာတွေအဲ့အတွက်တော့ကြောင်းကြတော့မဟုတ်ပါနဲ့ 간다구리เจ้านึกโคตอสุคันยุรอมุบาสอพี่ตุกะทะยอกทาเรไอดิคามะพะยาชินกะจั่วหลาเปิบะจั่วหลาพี่ร่อดิอลุฑานะบวยมะตุกะบาจิญญาเลดิเจ้าพะยาชินเยเจ้าโทตุลายอกเดะปะกโกเบะปุกโกมะโซดิยรณาดิโกเล็ดสะุอยู่ไหนเนะสอพี่ร่อตุกะจิญญาไลบะนดรอมตวามุละฮะยรณาดิกะเล็ดตัมมุงจีเดยรณาฮอดดอมุละเอกคันบวยตุกุลุงโก ကျောင်းအုပ်တော်လည်းနှိုင်းတဲ့စင်ရဏာတွေလည်းအဲဒီမှာအများကြီးဟုတ်နော်လားဒါကြောင့်ဒီရဏာတွေတဆွတဆွယူနိုင်တယ်ဆိုတော့ရည်ရွယ်ချက်ကဘုရားရှင်ကိုမဖူးမြော်ခြင်းပြိုင်မဲ့လို့ရဏာကိုလိုချင်တဲ့ပုဂ္ဂိုလ်တွေကကျောင်းတော်ကိုလာလိမ့်မယ်လာခဲ့ရင်တို့ဘုရားရှင်ဖူးမြည်ရမယ်ဘုရားရှင်ထမင်းတရားနာကြားခွင့်ရမယ်အဲ့ဒီအခါမှတို့ကဘုရားရှင်ဖူးရတဲ့ကုသိုလ်တွေဖြစ်ကြပါစေတရားတော်ကိုနာကြားရင်လည်းတရားတော်နားရတဲ့ကုသိုလ်စေရဏာတွေဖြစ်ကြပါစေဆိုတဲ့ရည်ရွယ်ချက်ပဲသူရည်ရွယ်ချက်ကဘာမှမရှိဘူး အဲ့လိုလှူလိုက်တာမကြင်မှာပဲအိမ်ယန္တနာကဂုံတော့တယ်နော်ဂုံတော့တဲ့အခါကျတော့ဗာပြဿနာဖြစ်လာလေဆိုတော့ဒီနေ့မသူကဝိပါဒီဘုရားရှင်ကိုသွားပြီးဖူးမြော်ကြတော့တယ်ဝိမာနီဘုရားရှင်ရဲ့ခြေတော်ရင်းမှာသူကကြောင်မြွေရဗရမယန္တနာကြီးတစ်ခုချထားတယ်ကြောင်မြွေရဗရမယန္တနာဆိုတာကတော့ရောင်စုံထွက်နေတဲ့ဗရမပါပဲနော်အဲ့ဒီဗရမယန္တနာကြီးကိုချထားတဲ့နေရာချက်ကဘုရားရှင်ကရောင်ခြည်တော်6ွယ်အမြဲတမ်းကွမျိုးနေတယ် ဘု <laughs> <laughs> ံမျိုးနေတော့ဘုရားရှင်ရဲ့ယောင်ကြီးတော့ကဒီပရမညာယန္တနာကြီးကိုဟတ်လိုက်တဲ့အခါပရမညာယန္တနာရဲ့ယောင်ကြီးတွေကလည်းဘုရားရှင်ကိုပြန်ဟတ်တော့အဲ့ဒါကိုသူကြည့်ရတဲ့သိပ်ပိတိဖြစ်နေတယ်။အဲ့ဒါကိုပဲသူကတတိုင်းပြီးသွားသွားကြည့်နေတယ်။ကြည့်လိုက်တဲ့အချိန်ကကြတော့တနေ့ဘုံနှမ်းတစ်ယောက်ကမလှုပ်လဲ။အဲ့ဒီဘုရားရှင်ကိုရှင်ခိုးသလိုလိုမလှုပ်လို့နဲ့သူနဲ့မြတ်စွာဘုရားနဲ့ထိုင်းပြီးစကားပြောနေတော့အဲ့ဒီကြောင့်မျိုးရဲ့ယန္တနာကြီးယူပြီးထွက်သွားတယ်။ထွက်တော့သူလည်းစိတ်မကောင်းဖြစ်သွားတယ်။စိတ်မကောင်းဖြစ်တော့ဘုရားရှင်က ဒင်းပြင်းစည်းကိုသူများမယူသိခင်ဘူးဆိုရင်နီးလန်းနေရှိတယ်မဟုတ်လားဆိုပြီးဒီလိုအမေ့ရှိလိုက်တယ်အဲ့ဒါနဲ့ तू ကနီးလန်းသူသိတယ်တိတော့ तू ဘာလုပ်တယ်နောက်ထပ်အလားတူပဲအဲ့တမင်းပဲမြတ်ပစိဒုန်နဲ့လောက်အောင်ယရနာလေးထပ်ပြီးခင်းမြက်တယ်ခင်းပြီးတော့အဲ့ဘွယ်မှာကျတော့ तू ကဘာဆူတောင်းလဲသူရဲ့စည်းစဉ်ဥစ္စာကို तू မပေးရင်မြည်သူတို့ဦးတျောက်မြတ်မယူနိုင်ပါစေတည်းဆိုပြီး तू ကဒီလိုဆူတောင်းတယ် ငြင်းရမှာတန်ပတ်ကျင်းရမှာတပ်ပင်းလိုက်တာဒါဘာကြီးပဲတက်လဲစီစဉ်ဥစ္စာကိုမဲမိုးတဲ့စိတ်နဲ့ပါတယ်ဒီစီစဉ်ဥစ္စာကိုဘလုံးမမျိုးနိုင်ပါစေဆိုတဲ့စိတ်နဲ့ပါတယ်ပါလိုက်တော့ဘာဖြစ်လဲအဲ့ဒီဘုရားပြီးပြီးဆိုကြတော့90ဒဂမာခကြီးကိုဖြတ်ချလိုက်ရတယ်ဒဂမာဒဂမာမအယိုးတွေကတောင်လုံးပုံပြီးတော့သိခဲ့ရတယ်90ဒဂမာခကြီးဆိုတော့တောင်အောင်လုံး90ဒလုံးလုံးတော့သိခဲ့ရတယ် หูม e <i> ันไม่เหมือนทุกข์มั้ยสุดเนาะเนี่ยไอ้โกก็ไอ้พวกมาเปรินิพพานสั่นไล่ตาลลง90ตะลุงหรอกอายุริญสุบออนเตียดีล่ะไม่ได้เอาแต่เนะก้าวหมู่กุตุปิอยู่ในคําว่ากุสิ่งกูกูนายองส่งมาบางาบาลงมั้ยล่ะบาอุทิเกษนี้แหละได้อติจาส่งส่งมาบาเนาะขั้นนี้ล่ะก็บงีรบงดถาบาลที่ตรอคํายาๆก็อลุฑณะก้าวหมู่กุตุปิเนาะมีทาสุริส่งมาปิอยู่จังไม่ส่งได้ မပြုတ်ကျင်ဘာကြီးပဲကျက်လဲအားလုံးပြီးတယ်နော်ဒါအားလုံးပြီးပါတယ်သူကနောက်ထပ်လဲဆုံရှင်တယ်နောက်ထပ်ဆုံရှင်တယ်ဆိုတော့စိတ်ကဒီစိတ်ကဆုံရမှာဒီ간ကဆုံရဖြန်ပြီးမှာပဲအမကြီးတော့နောက်ထပ်လဲဆုံရှင်တယ်ဆိုရင်တော့တောက်ခွဲလွတ်နိုင်အောင်မလားမခွဲကျင်တဲ့စိတ်နဲ့간ကိုထူထောင်လိုက်တဲ့အတွက်နောက်ထပ်လဲဘယ်တော့မခွဲနိုင်တော့ဘူးဘုန်းကြီးတို့ကတော့တွဲရင်းကိုတရားမဟုတ်ဘူးခွဲရင်းပြတရားဟုတ် အဲ့ဒါကြက်ရင်လည်းလက်ခံပြဟုတ်တယ်မလားအဲ့ဒါခွဲနိုင်အောင်간ကိုထူထောင်တဲ့ရင်တော့ခွဲလို့ရပါတယ်မခွဲနိုင်တဲ့간ကိုသွားထူထောင်မိခဲ့ရင်တော့ဘယ်လုံးမခွဲလို့မရဘူးအဲ့ဒါမိသားစုစုံအောင်စောင့်နေဖို့လိုသေးလားကောင်းကောင်းမှုကုသပြုတာပဲဒါဘုံစည်းသဘောကတော့เนาะဒါပြနေစောင့်နေတယ်အဲ့ဒီစိတ်ထားလေးတွေကတန်ထရာကယုံထွက်လို့မရအောင်ဆွဲထားတာပဲเนาะဒီတော့ဒီဇွန်ဒီကကခုနောက်ဆုံးဘုရားရောက်လာတော့သူ့ရဲ့ဘုန်းကအဟလျော်စွာတရားမင်းကသူ့ရဲ့မိမကိုလာပြီး ဖန်တီပေးပါရယ်နော်။နေတဲ့ကလည်းသူနဲ့ခေါုံးကပါရမီဖြည့်ဖြစ်ခဲ့မှုတဲ့အမျိုးသမီးကမြောင်ကျုံမှာမွေးနေတော့ဒီမြောင်ကျုံကနေသက်ဆောင်ပေးပါရယ်။ဒါသူ့ဘုန်းကံပဲ။သို့သော်လည်းဖမိဒရမင်းဒီနေ့မှဒီဇော်ရီကတဲ့တဲ့အင်ကိုအလဲသွွားတော့သွားတော့ဖြစ်တဲ့ဇာတသက်ကိုလည်းခေါ်သွွားခဲ့မိတယ်။ဇာတသက်ကသူသာပြင်ဖြစ်နေတဲ့ဒီပစ္စည်းတွေသူယူမယ်ဆိုတဲ့စိတ်ကသူ့မှာပါလာပြီနော်။သူလည်းစင်မြင်ဖြစ်လာရောအဲဒီမှာ ゾリが陰子သိမ်းဖို့ဆိုပြီးသူစဉ်းတက်နေလို့ပြီသူတို့တို့တွားရော။ဘာလို့လဲခြင်းခံကြတော့သူရဲ့အုတ်တိုင်းပေါ့အင်းကောကာယံထားတဲ့အုတ်တိုင်းကပရမညာနေမှာ။အဲ့ဒီအယိတ်တွေတဲ့မာလဲစင်စိတ်တွေကအဲ့ဒီသူစဉ်တက်မြင့်တဲ့အယိတ်တွေကထင်တော့သူဝင်လို့မရအောင်။ဟိုကစဉ်တက်မြင့်တဲ့အယိတ်တွေကသူ့ကိုပြန်တိုက်တဲ့ပုံစံဖြစ်နေတယ်။အဲ့ဒါနဲ့သူလည်းခမုန်းမောရှိတာနဲ့အဲ့ဒီခြင်းခံမှာゾリကတစ်ထိပ်ကလဲလက်သွားပြန်ထမောက်ရောက်နေပါတယ်။ ဖျားရှင်နဲ့ထိုင်ပြီးတော့တရားစကားတွေကြေရောက်ထားနေကြတယ်။အဇဒတကင်းကလည်းအောင်မြင်မှုမရတဲ့အခါကျတော့သူကျောင်းတော်ကိုရောက်လာတယ်။ရောက်လာတော့ဖျားရှင်ရှင်ရောက်တော့အသင်ဘောင်းငှက်ကိုပုံအောင်နေကြတယ်ငှက်ကိုဘောင်းကျောက်ခံတိုက်ရတယ်စာတိဖြစ်ပြီးတော့မဟုတ်ပါဘူးသူမတိုက်ပါဘူး။ဘာဖြစ်လို့လဲသူပစ္စည်းတွေသိအောင်သွားတယ်ပေါ့။ဩအရှင်မင်းကြီးအရှင်မင်းကြီးကျွန်တော်ပစ္စည်းလိုချင်လို့ဆုလို့ရှင်ဟောဒီမှာကျွန်တော်လက်မှာလက်စွပ်တည်းရှိတယ်။အရှင်မင်းကြီးချုပ်ယူပါ ထုတ်လို့မရအောင်စင်းမြောင်ငါးသိအားကိုမဆောင်းနိုင်တောင်မှ तू အတော်လေးဆောင်းနိုင်တယ်အားတော်ကောင်းတယ်မဒန္ထဘင်းခုံမယ်ဆိုရင်အတောင်60လောက်မြင့်အောင်ခုံနိုင်တယ်ဒါလောက်အားကောင်းတဲ့ပုဂ္ဂိုလ်အဲ့ဒီဇာတိကဝတ်ထားတဲ့လက်မရှိတဲ့လက်စွပ်ကို तू ချွတ်လိုက်တာချွေးတပောက်တူတာကြားတယ်ချွတ်လို့မရအောင်ကြည့်အစင်းမင်းကြီးအလိုရှိတယ်ဆိုရင် ဒါဘာဖြစ်လို့လဲသူပစ္စည်းကိုသူများမယုံနိုင်ပါစေနဲ့လို့သူကဒီလိုဆူတောင်းပြီး간နေထူထောင်ခဲ့တဲ့အတွက်ဒီ간ကအကျိုးပေးတဲ့အချိန်ခါမှာသူပစ္စည်းဘလို့မယှုလို့မရဘူးဘယ်တော့တော့တရားကြီးနေလို့မရဘူးအဲ့လိုမျိုးဆူတောင်းနေတာအဲ့ဒါတော့ပြည်နော်အယိုးတွေတောင်လုံးပုံနဲ့90တလုံးလောက်အထိပေးရမှာဟုတ်တယ်မဟုတ်လားအဲ့ဒီမှာသူတောင်ပိကရပြပြီးတော့သန္ဓေဘောင်ဝင်းရောက်ရှင်ယံပြုလိုက်တာအရတ်တဖို့တီးသွားပါတယ်အဲဒါကြောင့်ဆိုလိုတဲ့အဓိပ္ပာယ်လေးက မိမိတို့အဝိဇ္ဇာလက္ခဏာឧបဒ္ဒဏ်ကရှေအောင်လုပ်မိတာဗလားမိမိတို့ကအဝိဇ္ဇာလက္ခဏာឧបဒ္ဒဏ်ကိုဖြတ်နိုင်နေတဲ့နိဗ္ဗာန်ကိုပဲဆွတ်တောင်းနေဆိုရင်ရှေပါမလားမရှေပါဘူးเนาะကဲနောက်တစ်ခုခမနောက်တစ်ယောက်အနောဇာတိဝီအနောဇာတိဝီကတော့ဘုန်းကြီးတို့မဟာကပိနမင်းကြီးရဲ့ဟိုမိဖုရားပါပဲမဟာကပိန မထေရရဲ့အလောင်းမဟာကပိဏမထေရကတော့တမဘဘဝင်စားတဲ့နေရာမှာသူကဣတရရတဲ့ပုံကိုပါတမဘတ်တွင်သိကျွမ်းနေတယ်เนาะဘုရားရှင်လက်ထတော်မှာသူလည်းရဟဏဖြစ်တယ်။ပြီးတော့မဟာကပိဏမထေရရဲ့အလောင်းနဲ့အနောဇာဒေဝီအလောင်းနေရာတို့ဥဆောင်သည့်ရကန်းသည့်မိသားစုတထောင်တို့သည်ကာတပဘုရားရှင်လက်ထတော်ကကြီးကျယ်ခမ်းနားလာတော်ကြောင်းတော်ကြီးဆောက်လုပ်ပြီးတော့ဘုရားမှုရှိတော်တန်ခါတော်အားလှူဒန်းပူဇော်ကြိုက်။ဗန်းကြီးကကြောင်းမယ်เนาะထို့ပူဇော်ပွဲနဲ့အနောဇာဒေဝီ อโนธาเถรีอลองอ묘กองธุมีติอโนธาปั้นญา่แท่ถาโตลิมพบนในอโนธาปั้นอสิ้นชีโตอโพตตองไถดันติตังงานตะซองก็ตินห์เลยกะระบอพระยาชีรวัญญ์ในชาถาล้วยหลู่รั้นบุโดยาတွင်โทอ묘ธุมีสุร้องก็มาออกบ่อตันพี่อโนธาปั้นဆိုเลยดีล่ะพูญญิรุเลซุหยวยปั้นကိုอโนธาปั้นလို့ขอပါတယ်เลซุหยวยปั้นဆိုတာก็တော့ดีญาติတွေดุญญาติတွေမြင်ဘူးจักမလားတော့မသိဘူးสู้เลတွေเนี่ย အရောင်လေးကအရောင်ကဝါတယ်လည်းပြောဖို့ခက်တယ်နီတယ်ပြောဖို့လည်းခက်တယ် तू ကရောနေတယ်နည်းနည်းလေး तू ကလှတဲ့အရောင်တော့လှတဲ့အရောင်ပဲဒါပေမဲ့နီတော့လည်းမဟုတ်ဘူးဝါရတာတော့လည်းမဟုတ်ဘူးဖြူတာတော့လည်းမဟုတ်ဘူး तू စံကြားလေးပဲเนาะအဲ့ဒီအရောင်မသိအနော်ဇာပန်းကုတ် तू ကနည်းနည်းနှိမ့်ဆိုင်ပုံရတယ်အဲ့ဒါကြောင့် तू ကဒီမှာ suit down ပြီ ဝန်တေနေဖတ်တနေဖတ်တထံတေအနောဇာပုပ္ဖဝန္နယေဝမေတ္တိရန်ဟောတ <laughs> ုအနောဇာအေဝသမေနမဟောတုအရှင်ဖျားဖြစ်လျာဖြစ်လျာဘ <laughs> ွာတိုင်း၌တတိတော်မ ãi ခန္ဓာကိုယ်သည်အနောဇာပန်းအစင်းနှင့်ဒုတိယတန်ဖြစ်ပါစေတည်းတတိတော်မ ãi အမြတီလိအနောဇာအမြေရှိသည့်တန်ဖြစ်ပါစေတည်းဟောသူခြားတော့နော်သူအဝိဇ္ဇာတနာကိုကြည့်လိုက် ဝိဇ္ဇာအနောဇာအနောဇာပံအစင်းနှင့်ဒူသည့်အနောဇာအမြင်ရှိသည့်အမျိုးသမီးဟုအတိမားခြင်းသဘောတနံယင်းအမျိုးသမီးဘဝကိုတွေ့တာတတ်မြဲခြင်းသဘောဥပါဒံယင်းအမျိုးသမီးဘဝသို့စိတ်ကဆွဲနေခြင်းသဘောသင်္ခါရเจ้าပံတကန်းတို့ကိုလှူဒါန်းပူဇော်သည့်ကုသိုလ်စေတနာအမှုဘလောက်များမယ်ဆိုတာကြည့်ဆောက်လုပ်နေတဲ့အချိန်ခါမှာလည်းကုသိုလ်ရဲ့အမြ ాయి ယင်း၆ဘွယ်ကျောင်းကြီးယင်း၆ဘွယ်ခြင်းပါတဲ့ခါမှာလည်းအမြ ాయి နောက်ထပ်ပြန်ပြီးအောက်မေးလို့ရတယ်ဝမ်းမြောက်ဝမ်းသာဖြစ်နေတာဒီလေအများကြီးပဲကုသိုလ်တွေတိတ်အားကောင်းတယ်เนาะရင်းကံရင်းသင်္ခါရကံရင်းသင်္ခါရကုသိုလ်စေတနာအုတ်စီကမ္မတတိတဲ့เนาะပေါင်းလိုက်တော့အကြောင်းတရား၅ခုစုံညီသွားပြီစုံညီသွားရင်တော့သူကအကျိုးပေးတော့မှာပဲဒီအကျိုးတွေကိုအလိုမရှိဘူးဆိုရင်တော့သူကအရိယမိတ်ရရအောင်အထောက်ရတယ်အရိယမိတ်ရရင်တော့ဒီအကျိုးတွေကရတတ်တယ်တော့ရသွားပါလေ ရက်တံတောင်ရက်တဲဆိုတော့တော့ဘာဖြစ်ခဲ့ရင်ခုနကဘဲဒီဘွားတွေပေါ်ပြီးတော့နောက်ထပ်အကျိုးမပေးတော့ဘူးဒါကြောင့်စတော်ကြီးတွေကတော့ဖာသာပြနာအရိယာမဲ့ဒီဟုတော့မွေးညက်တဲ့အဲ့ဒီမွေးညက်နဲ့နှုတ်မပဲရအောင်တချားမွေးညက်နဲ့နှုတ်လို့တော့မရဘူးတဲ့ဒီကံမျိုးနော်ဒီတော့ဒီနေရာမှာဒီမဟာကဗိနမင်းကြီးတို့ကလည်းသူကတော့သူ့ဆုံးကတော့မပါဘူးမပါပဲလေဘုန်းကြီးခံမကြည့်တာကတော့သူကနိဗ္ဗာန်ကိုဥဒ္တေသပုံရတယ် မိမ္မံကိ Wit ုဥဒင်ထားတဲ့အတွက်ဒီဘွားမှတို့ရှင်မြင်းဖြစ်ပါတယ်မဟာကံကြီးနမေတက္ကတော်ပြင်းနဲ့တူတယ်တက္ကတော်လည်းပါလားအဲ့ဒီအပြည့်တစ်ခုပေါ့နော်ဟိုအနောက်ဘက်ကဆရာမပ ావ ွင့်ချင်လို့ dot select နဲ့ထင်တယ်အဲ့ဒီမှတို့ကရှင်မြင်းဖြစ်တယ်ရှင်မြင်းဖြစ်တဲ့အချိန်ကမှမြင်းတည်တော့ပေါ့ရှေ့တော့ကတော့အခုလိုမွန်တော်ကမရှိတော့မြင်းပဲအသုံးပြရတော့မြင်းတည်တော်တွေကိုကသူက၄၅ဦးလောက်ကိုမြုပ်ပဝွင့်ချင်တယ်မြုပ်အမြင်ပဲနေစဉ်အလှတ် แเนยมาพะย่ะป่วนเลยดีตะรินกูตุอเมญณท่องนะไน่บันกูหลุเจนได้สิทธิ์แต่กะพันติเปญนี่ล่ะเนี่ยสอพย่ะศีรดวงจ้องไดโหมะป่วนทรหนอมูบีสรตะรินชะไล่ตันเนี่ยนั้นสีเซอกองส้นเนี่ยมีเมียนี่แหละอกองส้นแกนี่เนาะเนญญิเนี่ยแกอ๋อตัวคว่ําไหนได้กันตัวถูกรองกันนี่เนาะเนญญิเนี่ยแกเบลโลนี่แม้บ้ามะมะซินซางูต้ายเปลี่ยนเบลโล่ผิ้มน่ะบ้ามะมะซินซางูเฉช็จตะกาได้ตัวต้อถั่วตัวต้อถั่วบีพย่ะชินดาဝင်ยောက်บีสยันอยู่ล่ะ ပြန်ပြတော့ဒကမကြီးနေရာလဲသိအားကြမခံပါဘူးခေါင်းကြီးတော့အဲ့ဒီဒကမကြီးမျိုးတွေတော့သဘောကျတယ်။မိမရနေရာလဲအကောင်လုံးဒဏ်မြေမြဒင်းထွေးတဲ့ဒွေတို့မခံယူလို့ဘူးကြဲတို့လဲတွန့်ထုံပဲဆိုပြီးတော့အကောင်လုံးထွက်သွားကြတယ်။အဲ့ဒီတော့အဲ့ဒီတော့ထွက်ပြီးရှင်ပြေးလိုက်တာနှုတ်ဦးလုံးမယဟန္တာဖြစ်ကြပါရဲ့နော်အဲ့ဒီတော့ဒီအနောဇာဒေဝီမိမရလဲနောက်ပိုင်းယဟန္တာဖြစ်ပါပါရဲ့ ဤကမ္မူကြောင့် ଅନୋସା ଦେବୀ ଅନୋସା ଠେରୀ ଅମେେ ຊີသည့် ଅନୋସା ପାଁ ଲେଖୁ ଶୁଏ ପାଁ ଅସେନେ ତୁଦୁ ଅମିଙ୍ଗନ ତୁମି ତୁ ପିଛଳା ଯାଇ ଅଠ ັບ ଅଚାଞ୍ଚ ଦିଆ 9 ବାରୋକ ଅନୋସା ଦେବୀ ଅନୋସା ଠେରୀ ମିଙ୍ଗନ ତୁମି ପରିତନ ଢି କନ୍ଧନ 9 ବା ଅସାଛିତୋ ଅଛୋଦୋ ବିଭାଗ ବୋତ୍ୟା ଠୋଇ ଅଚାଞ୍ଚ ଠା ଠୋ ପିନ୍ ପିଛା ଦି ଅଛୋ ସର ଗିଲୋ ବା ଗୁନକ ଭଉଁଇ ଯୋଗେ ଦେର ବୋବା ଟେଷୋ ମ ଅଛୋ ପେଇନି ଡେ ଗାନି ଗା ଅମାୟୀ ବେ ଅନିକ ଅଛୋ ପ သူရပြိတန်နေနဲ့ဘုံစွဋ္ဌိတွေအကျိုးပေးနေတဲ့ကံကတော့ဒီကံပဲเนาะဘိုးတိခံမှာကတော့အကျိုးမပေးဘူးလောက်ပေးသင့်လောက်ပေးပါတယ်ဒါပြင်နဲ့ဒီကံကိုဗ ራ နာထားပြီးခင်ဗျာတို့သိသိရတယ်နောက်တစ်ခုကတော့ခင်ဗျမဲမဲညီမှာဒုဗ္ဗတဘယ်ခင်ဗျဒီဇာတ်ဝတ္ထုကိုဖတ်တိုင်းဖတ်တိုင်းခင်ဗျစိတ်ထဲမှာခံစားမှုတစ်မျိုးပေါ့လေစိတ်ထဲတော်တော်ကိုမကောင်းဖြစ်ရတယ်เนาะဒီချိန်ပေါ့လေမြတ်စွာဘုရားကဇေတဝန်ကျောင်းတိုက်ထံမှာတရားဟောနေတယ် ယဟနာပရိသဏိတိတဲ့မှာလေယဟံယောက်ျားပရိသတ်ယဟံမင်းမပရိသတ်လူအမျိုးသမီးပရိသတ်လူအမျိုးသမီးပရိသတ်လေးပါးလုံးပါပါတယ်ဘိကຸນီမာလီတစ်ပါးကတရားဟောတော်မူနေတဲ့ဖျားရှင်ကိုနှံ့မြိုကြည့်ပြီးသူသိတ်ကြီးညိုနေတယ်ရောင်ရီရန်ဆောင်တဲ့군ပြုံးပြီးတော့ဥပရိသံပတ်တိကလည်းသိပြေစုံနေအတ္တနောကလည်းသိကောင်းနေအတ္တနောကလည်းမြမမင်းအတန်ကဲ့သို့အင်္ဂါရှင်ပန်းနေပြေစုံနေတဲ့အတန်ပြစ်ပြီး ခေါ်ကြလို့မှုရတဲ့တရားတော်တွေကလည်းအမြဲတမ်းအနှစ်သာရပြပါလေတရားရဖြစ်နေတယ်။စိတ်ထဲမှာသိပြီကျဉ်ူးနေနေတဲ့သူကဘာစဉ်းစားလဲ။ဒီလိုမှတ်မြတ်တဲ့ယောက်ျားတယောက်ကငါအတိတ်ဘဝတုန်းကပြုစုလုံကျွေးခဲ့ဘူးသူများဖြစ်လေသလားဆိုပြီးသူအစဉ်းစားတယ်။စဉ်းစားလိုက်တဲ့အခါကျတော့သူ့ရဲ့ပါရမီအားလျော်စွာဆိုပါတော့ရှေ့ဖြစ်အောင်အောင်းမွေဖွယ်ဇာလိုင်းကိုပြန်ပြောင်းပြီးတတိယနိုင်တဲ့ဇာတိ द्र ာဉဏ်လေးကဖြစ်ပေါ်လာတယ် ဖြစ်ပေါ်လာတော့ဘัวရီတခုပြီးတခုတခုပြီးတခုသူရှောက်ကြည့်သွားလိုက်တာတရားနှိုင်းရတယ်။ရှောက်ကြည့်သွန်လိုက်တဲ့အခါကျတော့တခုသောဘัวမှာပြ ूस လုံးလုံကျွတ်ခဲ့မှုတဲ့ဆိုတော့သွားတွေ့တော့အချိန်ခဲဝန်တာတော့ပါတယ်။ဒါပေမဲ့လို့သူကစဉ်းစားကန်းတစ်ခုဖွင့်လာတယ်။သူကမှစဉ်းစားလဲအင်းရှင်ရောင်ကြားတို့ရဲ့အကျိုးစီဘောကိုလိုလာတောင့်တနေတဲ့အမျိုးကောင်းသမီးဆိုတော့ကတော့အမှန်တန်နေတယ် အင်းရှင <da> ်ယေ er Teraz, like ာက်ျားတို့ရဲ့အကျိုးစီးပွားမဲ့ကိုသာလူလွန်တောင်းတတဲ့အမျိုးကောင်းသမီးအမျိုးသမီးတွေကတိတ်ပြားတယ်။ဒါကြောင့်ငါဟာအင်းရှင်ယောက်ျားတို့ရဲ့အကျိုးစီးပွားကိုလူလွန်တောင်းတတဲ့အမျိုးသမီးဖြစ်လေသလား။တို့မဟုတ်အင်းရှင်ယောက်ျားတို့ရဲ့အကျိုးစီးပွားမဲ့ကိုလူလွန်တောင်းတတဲ့အမျိုးသမီးဖြစ်လေသလားဆိုပြီးသူကစဉ်းစားတယ်။အဲ့ဒီစဉ်းစားကိန်းကိုဘုန်းကြီးဟောပြီးတော့ဒီကကြီးကိုရုံးလင်ကဒီတရားဒုနာဘူးတဲ့ဆရာတော်အဲ့ စကာ个个းကိုအမျိုးသမီးတွေတော story, 苦苦်တော်ခ냥များကလက်မခံဘူးညနေတော့ဟုတ်လားဟမ်အကျိုးစီမောကိုလွန်လာတောင်းတတဲ့အစ်ဇတ်တွေကဓာတ်ရှိတဲ့အင်းရှင်မဆိုတာအမတန်သေးတယ်ဘုန်းကြီးကတော့ဘုန်းကြီးအတွေ့အကြုံတွေနည်းနည်းလေးပြောတင်တဲ့ story နှစ်ခုပေါ့လေနော်ရှင်ဘန်းဘုန်းကြီးရောက်တယ်ရှင်ဘန်းဘုန်းကြီးရောက်တဲ့အခါမှာရင်းနှီးလာတဲ့တခါတုန်းဆိုကြပါစို့တួតရှင်ဘန်းမှာဆက်လိနေရှိတော့ ဆရာတော်တပည့်တော်ဗမာပြည်ပြန်ရောက်ခင်ရင်တော့ဆရာတော်ရှိမှာလမ်းပြီးရဟန်းဝတ်မယ်သူကလည်းဆောက်လိုက်ပါတယ်အကြောင်းအားဖြင့်ဆရာ13ပြည်တော်သူပြန်လာတဲ့အခါဖို့မှာလမ်းပြီးရဟန်းဝတ်တယ်ဘာကြီးပဲချက်နေရဟန်းဟုတ်လဲမေဘုံနိဗ္ဗာန်ကိုရလိုတဲ့ဥတည်ချက်နဲ့သူကလမ်းပြီးရဟန်းဝတ်တယ်အကျိုးစီးပွားတည်းမှာမေဘုံနိဗ္ဗာန်တဲ့အစင်တန်းမြင့်တဲ့အကျိုးစီးပွားဆိုတာရှိသေးလားမရှိပါဘူးဒါအမြင့်ဆုံးပဲ အဲ့ဒီအကျိုးစီဘဝကိုလိုချင်တဲ့စိတ်ဓာတ်ဖြင့်သူကရှင်ဟံပြုတ်ယဟံပြုတ်ပြီးတော့တရားအထုတ်လိုက်တာ6လကြာသွားတယ်။6လကြာတဲ့အခါကျတော့အိမ်ကနေရာဇံပေးလာတယ်။ဘယ်လိုပေးလာလဲဆိုတော့သမိလတို့ကစာရေးလာတယ်အဖေအဖေပြန်လာရင်ပြန်လာမပြန်လာရင်သမိဆယ်ရန်းပြုံးမှမဖြစ်တော့ဘူးလားရာဇံရာဇံပေးလာတာဘလူဝတ်တင်ပေးလာတယ်။ဒီပါလေဟုတ်တယ်မလားအလုံးသိကြတယ်ဒါပဲနော် ဒါပြင်းမဲ့ဟိုဂျပန်မှာဆယ်နှစ်နေတုန်းကတော့အဖေးမပြောင်းလဲရင်သမီးဆယ်ရံမပြေတော့ဘူးလို့တခါမှမပြောဘူးကြည့်လေနော်အခု၆လမဲ့ဖုန်နေပန်ဆိုတော့အကြောကိုလှလန်းတောင်းတတဲ့စိတ်ဓာတ်ဖြင့်တရားအားထုတ်လိုက်တဲ့အခါကျတော့မှအဖေးမပြောင်းလဲရင်သမီးဘယ်တော့မှဆယ်ရံမပြေတော့ဘူးဒါအကြောစည်းဘလှလန်းတောင်းတတဲ့စိတ်ဓာတ်ရှိတယ်လားမရှိဘူးလားစဉ်းစားနော်တစ်ချက်အဲ့ဒါနဲ့ ဖုန် Hands းကြ stand, bs, ီ really, so းကတ so ေ ic, ာ့နေနေတော asia, ့ပြ asia, ေ ainsi, no? ာပါတယ်ပြောပြနေမရဘူးခုတ်ဘက်ကတန်လိုက်ကြကသိအားကောင်းမှုရတယ်ဖုန်းကြီးဖုန်းကြီးတို့မှတန်လိုက်ကြကမရှိဘူးတန်လိုက်ကြကမရှိတော့ဖုန်းကြီးဆွဲလို့မရဘူးခုတ်ဘက်ကပန်းသွားရောပန်းသွားတဲ့ခါကျတော့แกဒီပေါလိသိမ့်မကြပါဘူးတနည်းတော့ကြတော့ဂျပန်ပြန်ရောက်တော့ပြန်နဲ့အခုဂျပန်ရောက်နေပြီအဲ့ဒါအဖေမပြန်နိုင်သမီးสาวဝဲမဖြစ်ဘူးဆိုတော့တခေါမမပြောတော့ဘူးစဉ်းစားကြည့်နော်ဘလို့ဝင်နေဖို့ကောင်းလဲနောက်တစ်ခုပြောအောင် တက္ကကြီးတယောက်ဆိုကြပါစို့ဩစတြေးလျမှာသူကနှစ်ပေါင်း20ကျော်ခဲ့တယ်။ကဲဒီနောက်ဆိုရင်တော့ငါပြန်မဖြစ်မဖြစ်ဆိုရင် तू ကပြန်လာပြီးဖောက်ကိုလာပြီးတရားအထုတည်းမက်ဖွန်လိဗန်ကိုရအောင်ချမယ်ဆိုပြီး तू ကတရားအထုထတာပဲလေးလောက်ကြာသွားတယ်။လေးလောက်ကြာတော့ तू ကအနာပနာသုတ္တန်ဆန်လောက်အထိတော့သူရောက်အောင်အထုနိုင်ပါတယ်။အနည်းတော့တရားစင်ရင်တည်းတက္ကကြီးကလာလျှောက်တယ်ဆဲတော့တပည့်တော်တို့ရည်ကြတဲ့ဖျား ဟဟခက်ကြီးဘာရေးနေတာလဲဘုံရမင်းကြီးညာတာဘုရားအင်းကတက္ကမကြီးကတပီတော့ပုံဆက်တယ်ဖုန်းနဲ့မှာအဲ့ဒါသူ့ကိုတယောက်တစ်ပြက်ထားတယ်ဆိုပြီးငိုးနေတယ်ဘုရားဟဟတပီတော့ဩစတေးလျာမှာသွားပြီးအလုပ်လုပ်တယ်၄-၅နှစ်လောက်ကြာတော့တလောက်ဆိုရင်တော့သူစုတာဆောင်းတာလေးတော်တော်တော့ရောက်လောက်ပြီငါပြန်လို့ရှင်တော့ဖြစ်လောက်ပြီဆိုပြီးတော့တပီတော့ပြန်ဖို့သူ့ရှိပုံဆက်တယ်မနေ့နောက်တစ်နှစ်လောက်နေပါဘုရား โอเคเนาะตะนี่เนไล่ไปเนาะตะนี่ပြည့်တယ်ခါကြတော့လေတခါဖုံးဆိုင်ကြတော့အမလေးနောက်ตะนี่နေပါဦးအဲ့ဒီနောက်ตะนี่နောက်ตะนี่เนတပီးတော့အဲ့နှစ်20ကြတယ်အဲ့ဒီအဲ့နှစ်20ကြတော့သူကတယောက်แทပြည့်တယ်လို့တခါမမငေါ်ဘူးเออအဲ့နှစ်20ပြည့်လို့တပီးတော့ပြန်လို့ကုတ်ဒီဖောင်းယောက်ခါမဖောင်းယောက်ခါမလေးလာပဲစီတယ်သူကသူကတယောက်แทပြည့်တာတယ်ဆိုပြီးငေါ်ပြန်နေတယ်ဒါကြောင့်တပီးတော့ရည်ချင်းနေ က um ိုတ ጋ ကြီ no la era, corona, းတော့တော့ဟုတ်ပြီကိုတ ጋ ကြီးတော့တော့ဟုတ်ပြီလို့ဖုန်းကြီးနဲ့ తిన လိုက်တာဘုန်းကြီးခနာကြီးထွတ်တော်ရှင်သိတဲ့ပြန်ပြေးလေခိုးကတန်လိုက်တကိတ်ပြေးနေတာဟုတ်တယ်မလားဒါကြောင့်ဒါဟာတကယ်တော့အကျိုးစီးပွားကိုလှလတ်တောင်းထတဲ့စိတ်ချရှိမရှိအကဲခတ်ကြည့်သူမဲဖုန်ဒီပံကိုလိုချင်တဲ့အကျိုးဒီအကျိုးကိုလိုချင်လို့ဒုလာတရားအထောက်တာအဲ့ဒါကြောင့်တော့သူကသူ့တယောက်ထဲပြစ်ထားတယ်ဆိုပြီးငိုတယ်ဟိုမှာသူ့အတွက်အနည်းနဲ့စော်တော့လှုပ်လှုပ်နေတာကြတော့ ဒိကတယောက်တည်းပြတယ်လို့တခေါမမှမပြောဘူးဘယ်နဲ့တုန်းဒူမကြီးတွေလက်ခံနိုင်မလားအဲလက်မခံနိုင်ဘူးဆိုရင်တော့လေလက်မခံနိုင်ပါဘူးအဲ့ဒါကြောင့်ဂျီမာတို့ကသံသရာဘုစင်းရဲ့ဒုက္ခမှအဲ့ဒါဘာဖြစ်လို့လဲဆိုတော့ဘုန်းကြီးကပြောကျင်တာကခွဲ့နိုင်တဲ့간디ကိုတို့ကထူထောင်ထားခဲ့တာဒါပြောကျင်တာနော်မခွဲနိုင်တဲ့간디ကိုထူထောင်ခဲ့တဲ့အခါကျတော့ခွဲလို့မရဘူး အော်တာဝန်ရှိတဲ့ဝတ္တရားရှိတဲ့စသည်ဖြင့်ဟိုလည်းဒီလည်း ਨੇ အဲ့ဒါနဲ့ပြီးတာပဲဟုတ်တယ်မလားဒါကြောင့်ကံကိုထူထောင်တဲ့အပိုင်းမှာဒကာကြီးတွေဒကာကြီးတွေနည်းနည်းတတိရှိဖို့တော့လိုတယ်နော်အကယ်၍တတိမရှိခဲ့ရင်တော့ဒါလွတ်ဖို့သံတရာကလွတ်ဖို့ဟာတော်တော်လေးခက်သွားပြီနော်အဲ့ဒါကြောင့်ခုဒီမမင်းကြီးမသုဘဒကလည်းဘယ်လိုဖြစ်လာလဲဆိုတော့အဲ့ဒီလိုစဉ်းစားလိုက်တော့အင်းရှင်ရောင်ကြားတို့ရဲ့အကျိုးမဲ့ကိုလူလန်းတောင်းတတဲ့အမျိုးသမီးဖြစ်ခဲ့ပြီးဆိုတော့တိတ်လိုက်တော့အဲ့ဒီမှာငိုပဲဆင်တော့တာပဲ ဒီရဟဏကြီးနဲ့ငုံဘဲစင်နေလိုက်တော့ခမန့်ကြရတာပြိတ္တလည်းနေလည်းယုတ်ယုတ်တို့ဖြစ်သွားလိုက်မယ်သူမအောင်နိုင်တော့မအောင်နိုင်တော့ငုံဘဲစင်လိုက်တဲ့အခါကျတော့မှဘုရားရှင်ကဒီငုံဘဲကိုအကြောင်းပြပြီးတော့သဒ္ဒန်စင်မဝိထုတော်ကိုဟောပြရတာပါနော်အလုံးချပြလိုက်မယ်သဒ္ဒန်စင်မဆိုတာကဘာကိုသဒ္ဒန်လဲလို့အသဒ္ဒဏပေါ့ပါဠိလိုကတော့သဒ္ဒန်တဒီသဒ္ဒန်တကိုဘာသာပြန်တာကတော့တိုက်ရိုက်ဘာသာပြန်ကြလို့ယူဆပါတယ်နော် အစွ so, it, ite, it Now, ဲချွန်ခွင့်ရှိတယ်ဆိုပြီးတချို့ကဒီလိုပါတော့ပြတယ်မဟုတ်ပါဘူး။သူကသဗ္ဗနာရတမိဝိသံတေယမကတံတေဆိုပြီးအထက်ကရကဒီလိုဖွင့်ထားတယ်။စရဏစင်မေးဆွေတော်ကနေရောင်ခြည်တော်6ဒွေတွေကအများတန်ထွက်နေတယ်။ဒါသူရဲ့ဘုန်းကံပဲဒါဘုရားအလုံးဘုန်းကံပါเนาะ။ရောင်ခြည်တော်6ဒွေတွေကအများတန်ဂုဏ်မျိုးစံပြပြီးထွက်နေတယ်။ဒါကြောင့်သူကစရဏတခေါ်တယ်သူတို့ဆင်ထဲမှာသူကအဆင်အမြင့်ဆုံးဆင်ပါပဲ။ခမန့်ကြည့်ရတာကတော့သိမ့်ပြီး เซ็งอก่องจี้เนี่ยทําอะไรเนาะทีนี้อก่องจี้เนี่ยสินเนี่ยกุขิกิมาบ่ไม่ใช่ดอกล่ะรู้ไม่เสียดอกสิป่ะบอยิกุขิกิมาแล้วสิดันตะหลอกดอกเนเนสิหมองย่ะเลยบอยิแต่เป็ดเตื้อสบแล้วก็เลยตัวลูกบัวตรงก็อยู่เดียวมาตัวอลุโลดเปลี่ยนแล้วดอกต้วนแลคีกันเนี่ยตัวเปลี่ยนแล้วดอกต้วนแล้วไอ้สินอีนี่เนี่ยตัวถุยดาแต่ชั้นสินอีเนี่ยก็2-3วันแล้วเงียบเลยตัวก็ลั่นจี้เนี่ยตัวก็พะเนมาจองลงไม่ย่าดอก ကျောင်းလုံးမြေတောင်သူလဲဆက်ဆဲနေတယ်သူလဲသူသွားလိုက်တာပဲဒါပြိနေသူတို့ဘာမှတော့မလုပ်ပါဘူးအလားတည်းမဲ့ဘုန်းကြီးငယ်စဉ်ကဟိုဘုန်းကြီးတို့နဲ့မနှမ်းမကမ်းမှကြောင်းလေးတောင်ကြောင်းရှိတယ်ကလေးဆိုတော့လဲဆယ်တော်ကြီးရှိတော့ဆယ်တော်ကြီးရှိသွားတော့ခတော့တခါတလေအဲ့မှာသွားဖို့ဆွဲမိတယ်သူကဖို့ထိုးတာ။အဲ့ဒီဆယ်တော်ကြီးကစက်ပြီးတော့သူကပြိုးနေသူတို့ငယ်စဉ်အခါကသူကပွင့်ပြုံနေတဲ့ကတော့ဘက်ကအနှော်ယုံမတောင်းရှိမှာအဲ့ဒါသူတို့ຢູ່ပါလေမနှမ်းမကမ်းမှ တော်အောင်ကနှစ်ခုဖြစ်နေတယ်ဒီဖက်ကတော်အောင်တစ်ခုဒီဖက်ကတော်အောင်တစ်ခုအဲကောင်ကလက်ကွင်းဖြစ်နေတယ်အဲ့ဒီလက်တော့ကိုဖြတ်သွားတဲ့ဆင်ရခမန်းကြီးစခိုးဝတ်တရားလောက်ကိုရှိမဲ့လို့သူကတော့ခမန်းတယ်အဲ့ဒီဆင်ကြီးဖြတ်သွားပြီးတဲ့အခါကျတော့လူတွေလဲဝိုင်းကြည့်နေတယ်သူ့ခြေအရွက်ကိုသွားတန်းကြည့်တာခြေအရွက်ကနှစ်တောင်ရှိတယ်အဲ့ဒီအချိန်မှာလူတစ်ယောက်တမလင်ခွေပြီးကောင်းကောင်းထိုင်လို့ရတယ်ကျွန်တော်ကြည့်တာဆန်တဲ့ဆင်မင်းကအဲ့ဒီပုံစံမျိုးပါနော်ဒါပြင်းနဲ့တို့ရဲ့ ဘုန်းကံကကောင်းကင်ပြောင်းနိုင်တဲ့ဆက်တန်စင်မဲအမှုရှိနေတဲ့ဆင်ပေါင်း၈၀၀၀ပဲအဲ့ဒီ၈၀၀၀ကကောင်းကင်ကိုပြောင်းနိုင်တဲ့စွမ်းအားရှိပါတယ်တို့တွေတို့မှာ간ကောင်းတာကတော့အလုံးကြားမှုကြလိမ့်မယ်ထင်တယ်ဘုရုမဒေဝီမိဖုရားရဲ့အလားငါးရာပိစိကဘုဒ္ဓဖះရှင်ရဲ့အလုံးဖြစ်ကြတယ်အဲ့ဒီပိစိကဘုဒ္ဓဖះရှင်900ကိုတို့ကဆွမ်းကိုဖြည့်စုလုံချိုးခွင့်ရနေပါတယ် ကမ္မတီကတော့ဒီနေ့ရှင်မွန်တို့ဘုံကြီးလည်းရောက်ခဲ့တယ်ရပ်ဖို့အောင်ကိုသွားမယ်ဆိုတဲ့ရည်ရွယ်ချက်နဲ့သွားခဲ့ပါတယ်အဲ့ဒီသစ်ပင်နေရာမရှိတော့ဖြစ်ပုံပဲဘာမှမရှိတော့ဘူးတောင်ကြီးကငရုံးများတယ်သူတို့ခင်ကတော့သစ်ပင်နေရာလေသူတို့ထူတတ်ပုံရတယ်သီတိဝ륜ကြီးကလည်းသိတ်ဘောပုံရပါတယ်နော်ဒါကြောင့်အဲ့ဒီသီတိဝ륜ကြီးသူတို့ကကောင်းရင်ကြီးပြင်းသွားနိုင်တဲ့အတွက်အလိုရှိတဲ့နေရာပဲနေမှာမပါရှိတဲ့သူတို့တော့တဲ့မှာကျဆန်းနေတော့သိနေပါတယ်အဲ့ဒီသီတိနေ シャンホイールပြီ <noise> းတော့မြစ်စင်ကဗုဒ္ဓဖခင်ရှင်အစူ900ကိုနေ့စဉ်ဆွမ်းကိုပြုနေကြပါတယ်။အဲ့ဒီအခွင့်ကောင်းကြီးရနေတယ်။ဒီနေ့မှာတော့မဖြစ်လာလဲ။အင်ဂျင်တော်ကြီးတွေရှိပါတယ်။ဗျာရှင်လက်ထက်ကလည်းဒီလိုအင်ဂျင်တော်မျိုးကြီးတွေအိန္ဒိယမှာတော်တော်များများရှိခဲ့ဖို့ပါတယ်။အင်ဂျင်တော်ကြီးတွေကဘုန်းကြီးတို့အင်ဂျင်ပင်ကပောက်ပြီးဆိုရင်သူတို့ကအုပ်စုလိုက်အကုန်လုံးပောက်တာဘုန်းကြီးတို့ကဏီရဖို့တော့ကဏီမှာအဲ့ဒီအင်ဂျင်တော်တွေရှိတယ်။ဒါပြင်တဲ့ ကနိကအင်ဂျင်တော့ကတိတ်ရနဲ့ရောနေတယ်တိတ်ရနဲ့အင်ဂျင်ကတိတ်ခွဲလို့မရဘူးဘုံကြီးတော့တိတ်နားမလို့ရင်ခွဲလို့မရဘူးအဲ့ဒီလိုအုပ်စုံဥလိုက်တော့ကတော်ကြီးဖြစ်ပြီးပေါက်တာပေါက်လိုက်တော့ဒီနေ့မှဒီအင်ဂျင်တော့မှအင်ဂျင်မင်းလေးကဘန်းနေပွင့်လန်းနေပြီဆိုတဲ့တဲ့သာတန်ရှင်မင်းကရရှိတယ်ရရှိတော့ဝန်တာတော့သူတို့ဆင်းအပေါင်းတွေတွားပြီးတော့တွားကစားကြတယ်ဘုံကြီးတွေ့ကြုံမှုတဲ့ဘန်းထဲမှာတော့အင်ဂျင်ဘန်းကအပွေဆုံးမှာ အင်ဂျင်ဘန်းတွေမှွေးတဲ့ပန်းကိုမတွေ့ဘူးလို့ပြောဘူးတိတိတောင်းတတော်မှာရှိနေတဲ့ဒီအင်ဂျင်ဘန်းကပေတရားမှာကအဲ့ပန်းချင်းအကုန်လုံးမှွေးတယ်သူအထက်လောက်ထိအနှံ့ပြေးတယ်အရံနဲ့ဆာတန်ဆင်းမိအမှုရှိနေတဲ့ဒီအရှင်တွေကလည်းသွားပြီးတော့သူတို့တောကစားကြတယ်တောကစားကြတော့ပြဿနာကဘာလဲဆိုတော့ဆာတန်ဆင်းမိမှာအိမ်ခြံကကသုလတုဗ္ဗတာနဲ့မဟာတုဗ္ဗတာဆိုတဲ့မိပြားကနှစ်ဦးရှိနေပြန်တယ် အရာပြဒနာပဲနဥသိနေတာကပြဒနာပဲအဲဆုလတ်သူဗတာကတော့အခုငိုတဲ့ဘိက္ခုနီမလေးအလောင်းမဟာသူဗတာကတော့ရတောရယာဌေးရီရဲ့အလောင်းနေရာဖြစ်ပါလေဒါကတော့ပါရမီဖြစ်ပဲမေဟောင်းကြီးပဲအဲ့ဒီနှစ်ယောက်ကဟိုဘက်တစ်ဘက်တစ်ဖက်တစ်ယောက်စီသူတို့ကစာဒံဆွေမင်းနဲ့ပါသွားတော့စာဒံဆွေမင်းကတော်တဲ့ယောက်တော့ဝန်တာရာနဲ့အင်းကြီးမင်းနေလိုက်လိုက်ကိုယ် ਨੇ တိုက်လိုက်ဟိုဘင်းတိုက်လိုက်ဒီဘင်းတိုက်လိုက်တိုက်လိုက်တဲ့ခါသူအားကကြီးတော့ ငင်းမမမရှိနေတဲ့တကိုင်းချောက်တွေသီရချောက်တွေခါကျင်တုတ်တွေကကျွေ့ကျွေ့ကြတယ်ကျွေ့ကြတဲ့ခါကျတော့ဘယ်လိုပြဿနာဖြစ်သွားလဲဆိုတော့ဒုဗ္ဗတာကလေးအထက်ကမဟာဒုဗ္ဗတာကလေးအောက်ကလေးညာလေးအောက်ကအဲ့လိုနှစ်ခုဖြစ်နေတော့လေးညာနဲ့လေးအောက်ဖြစ်နေတော့လေးလံတဲ့ဒီခါကျင်တုတ်တွေတကိုင်းချောက်တွေသီရတွေက ဆူလသုဘတ no ာကိုဘကိုကြတယ်ဤညမဝတ်မုံနေကမဟာသုဘတာကိုဘကိုသွားကြတယ်လေးရက်တိုက်လိုက်ထအောင်ဒါကလေးချက်ဖြစ်တာပဲဒါပြီလာသူကစနှလုံးမကမကောင်းတော့ဖြစ်လက်ဒင်းမဟာသုဘတာကိုဘကိုတော့ပန်းဝတ်မုံနေကြအောင်လှုပ်တယ်ငတ်ကိုဘကိုတော့ခင်တောက်တွေတကင်းချက်တွေသိရချက်တွေကြအောင်လှုပ်တယ်ဒင်းသိရมั้ยဟောညညဖွဲ့တန်းတစ်ခုเนาะမပြောပါတော့သူအကြောင်းလေးပဲနောက်တစ်ခုကတော့ဘုန်းကြီးတို့ တနည်းမှာသူတို့စရံအိမ်မှာရေကစားကြတယ်ရေကစားကြတဲ့အချိန်ကမှာဆင်းကြောင်ကတတ်တော့တရလားဟုတ်လားအဲ့ဒီဂျပန်ကြီးတခုလဲဘင်းလောက်ရှိတယ်လဲဘင်းလောက်ပမာဏရှိတဲ့ဂျပန်ကြီးတခုကိုစရံစင်မင်းကိုလာပြီးဆက်တဲ့အဲ့ဒီလိုဆက်တဲ့အချိန်မှာလည်းစရံစင်မင်းကဒီဂျပန်ကိုလှမ်းယူပြီးတော့ဝုံမုံလေးတွေကိုမဟာတုဘတာကိုပေါ့ကိုချလိုက်တယ်ချပြီးတော့ဒီဂျပန်ကို မဟာသုဘဒကိုလှမ်းပေးလိုက်တယ်။သူကတော့မပေးပဲမဟာသုဘဒကိုပေးတော့သူကမကြင်တတ်ဘူး။ဘယ်နဲ့တော့ဒဂါကြီးတွေဒဂါကြီးတွေဟုတ်မလား။ဟုတ်လိမ့်မယ်ထင်တယ်เนาะ။မကြင်တတ်ဘူး။မကြင်တတ်တဲ့အခါကျတော့ဒင်းသိရမယ်ဆိုပြီးရန်ကျုံဖွဲ့တယ်။အဲဒါကတစ်ခုเนาะ။ဘာဖြစ်လို့စာတယ်ဆင်မင်းကမဟာသုဘဒကိုပေးရလဲဆိုတော့အကြောင်းရှိပါတယ်เนาะသူတို့က လင်းနေခြင်းနဲ့ကဘာတသိမ့်မကပါရမီကွန်ကြီးဖြစ်လာကြတဲ့ပုံကိုဒီဆောင်ကြီးတဲ့အခါကျတော့မေတ္တာဓာတ်ကတော့ဘယ်လိုမှမတုံနိုင်ဘူး။ तू ကသုလသုဘဓာတ်ကခုမှတွေ့တာ။ခုမှလင်းနေခြင်းနဲ့ကဘာတသိမ့်အနစ်နာခံပြီးတော့ကနေပါရမီလိုက်ဖြစ်နေတာ။ဒါကြောင့်မဟာသုဘဓာတ်အပေါ်မှာတော့ပိုးပြီးမေတ္တာရှိမှဆိုတာဒါကဓမ္မတာပဲ။မေးဟောင်းဖြစ်နေတယ်။ဒါပေမဲ့ तू ကနားမလဲဘူး။အဲ့ဒီလိုရန်ကြုတ်ပွင့်လိုက်တော့မအောင်သလဲ။ဒီသီးတွေကို तू ကဆောက်ခွေလိုက်တယ်။ ဒီနေ့လေဆံပယ်ပြီးတော့မစ္စင်ကဗုဒ္ဓဖျားရှင်တဲ့ကိုသူကလူတန်းတယ်အဲလူတန်းတဲ့ဘဝမှာသူကဆူတောင်းတယ်ဟာဒီမှာပါလာပြီเนาะအောက်မှာကြည့်ဇာမက်နဲ့344မန္တေဣဒောသဝိဒဝမတ္တရာဇကုလေနိဖတေတ္တဝသုဘဒနာမရာဇညညာဟောတဝဝေယပတ္တာဘာရဏတိရိညောအကမဟေလိဘောဘတ်တဝတတ္တပိယမနာပ တံအတ္တနရုဇိန်ကာရီတုံတမထဟောတော်။တတအာစိတ်ခိတဝဧကံလုဒကံပေသိတဝ။ဣမံဟထိဝိသပိတေနတံလီနဝိဇာပိတဝ။ဇီဝိတခယံဘပိတဝ။သဗ္ဗန္နရံသိဝိသိဇံတေယမကတံတေဒါပြောရပါပဲနော်။သူကအစွဲ6ခုပြောတာမဟုတ်ဘူး။ရောင်ကြီးတော့6တဲ့ကုမျိုးနေတာ။သဗ္ဗန္နရံသိရံသိဝိသိဇံတေယမကတံတေအဟာရပေတုံတမထဟောမီ။ အောင်မတိအရှင်မြတ်တို့ဗျာဤစင်ဘောမှဆွတီခဲ့သောမဒရိမင်းမျိုး၌ဖြစ်ရပါလို့ဤမဖြစ်လို့လဲမဒရိတိုင်းဆိုတာကတော့ခမန်းကြီးအဖင့်ဘုန်းကြီးတို့ဝိသနာတော်မင်းကြီးတို့နောက်ဆုံးနေသွားတဲ့နေရာပါပဲနော်အဲ့ဒီနေရာကတော့အချောအလှတွေကတိတ်ပိုးပုံရတယ်နော်ဒါကြောင့်သူကအဲ့ဒီတိုင်းမှာလူဖြစ်ဖို့သူကဆွတောင်းတယ်မဖြစ်လို့လဲ ယောက်ျားတယောက်ကိုစိတ်တဆွဲဆောင်နိုင်ဖို့ဆိုတော့ဥပရိသံဗတ္တိရှိမှဆွဲဆောင်လုပ်ရတယ်။အယောက်ကခဆိုးဆိုးဆိုရင်တော့ယောက်ျားကနိုင်တော့မှာပြတာတေးကြတယ်ဟုတ်တယ်မလား။ဥပရိသံဗတ္တိကနိုင်ကောင်းနေပြီဆိုလို့ချင်းတော့ယောက်ျားကအဲအလိုလိုက်မှာပို့လေနော်။ဒါပေမဲ့ဘုန်းကြီးအတိအကျတော့မသိဘူးเนาะတချို့ကတော့ပြစည်းမဲ့တယ်။အမျိုးသမီးကချမ်းသာပြီဆိုရင်တော့လှုပ်ပြီးဟဲ့မဟုတ်နေုပ်တယ်နော်။ခဲကောင်းပြီ။ အရှင်မြတ်တို့ပြည့်ဤရှင်ဘုရားမှစွဋ္ဌိခဲ့သောမထေမင်းမျိုး၌ပြည့်ရပါလိုဤဒါကတခုထိုမင်းမျိုး၌သူပါဒအမြင့်ရှိသောမင်းသမီးပြည့်ရပါလိုဤဒါကသုတောင်းတခုအွေရောက်လာတော့ဘာရင်းသည်ဘယင်မင်းကြီးဤအကမဟေသိမင်းပြားကြီးအဖြစ်တော့ရရှိရပါလိုဤဟောဘာဖြစ်လို့လဲဘာရင်းသည်ဘယင်ကဩဇာအာဏာကြီးမားတဲ့ဘယင်တခုဖြစ်တဲ့ဒါလည်းသူသိနေတယ်နောက်တခုဒါကြောင့်သူက ဘာရဏတိမင်းရဲ့ဘယင်မိုင်ဘယင်အက္ကမဟေတီကြီးသူကဖြစ်ရှင်နေမိပြက်အကြီးဆုံးပေါ့နော်နောက်တကုထိုဘရဏတိဘယင်မင်းချက်မြတ်တော့အသည့်မိပြက်ဖြစ်ရပါလိုဤဟောအကွက်ကတော်တော်စဉ်နေတယ်နော်ဒဂမကြီးတောင်တလောက်ဆူတောင်းတာမှမဟုတ်ဘူးကဲထိုဘရဏတိမင်းထိုဘရဏတိဘယင်ကိုမိမိအလိုအကြိုက်တော့လိုက်ပါနိုင်အောင်ဆွဲဆောင်နိုင်စွမ်းရှိသူဖြစ်ရပါလိုဤဟော ဒီလိ decimal, uh ုဆွေ we, းဆောင်နိုင်ဖို့ဆိုတာကဥပရိသင်္ဘတိပြည့်စုံမှရမှာဒါကိုသူကသဘောပေါက်နေတယ်เนาะတော်တော်ကိုအချက်ကျကျဆွတောင်းထားတာเนาะနောက်တစ်ခုသောဘာရဏတိဖြင့်အပြွံ့ကြွ၍မုဆိုးတယောက်ကိုစေခိုင်း၍ဣသဒံစင်မြင့်ကိုစိတ်လူများဖြင့်ပြည့်ခွင်းစေ၍အသက်ကုန်အောင်တတ်နိုင်ရပါလို့ဤဟောကြီးကြီးเนาะနောက်တစ်ခုနံပါတ်5ရောင်ကြောင်600ခုမြုပ်စံပယ်လည်းရှိသောစင်စွဲအစုံတို့ကို ဆောင်ယူစေခြင်းကစွန့်နိုင်သူပြရားပါလို့ဤဟွကတိတောင်းနေသူပြစ်နိုင်မလားလို့မေးစရာတော့ရှိတယ်เนาะအဲဒီမှာဘုန်းကြီးတို့ဟိုတနေ့ကပြောခဲ့တဲ့ညခင်နဲ့ဝိပင်္ဂအတုံးတန်းเนาะနေ့နေ့လေးနားကြည့်ပါယောသီလဝသီလဝန္တေသူဒရာတိသနဓမေနလတ္တံသူပ္ပတနဆေတောအဘိတတဟံကာမဖလဩလာရန်အဝေဒနဝိဖုလဖလန္တိဖြူမိဒါကဘုရားဟောတာ ငါကဘယ်နှစ်ချက်လဲ?၅ချက်နော်။အလှူမင်းတဲ့ပုံကနံပါတ်၁ဒီလားရှိရမယ်။နံပါတ်၂တရားတော်ဤလဖြင့်ရှာဖွေရရှိတဲ့လှူဘဝတ္ထုပြဇာတ်စုဖြစ်ရမယ်။နံပါတ်၃ကလှူဒန်းနေတဲ့အချိန်ကမှကြည်လင်တဲ့စိတ်ထားရှိရမယ်။အလှူခံပုဂ္ဂိုလ်ဖက်ကမျုံလင့်ချက်မထားရဘူး။ဘုန်းကြီးရတော့ချေပနေတယ်။ဘုန်းကြီးရတော့ဗေရင်ဟောနေတယ်။ အဲ့ဒီမျှောလင့်ခြင်းတဲ့လှူရန်မျိုးကတော့အကျိုးကြီးပါမလားမကြီးဘူးတော့စိတ်ထားတွေကချ ील င်းဖြူစင်နေရမယ်နောက်တစ်ခု간간ရဲ့အကျိုးကိုတတ်ဝင်ယုံကြည်နေတဲ့တည်နေရတဲ့ကာမတက္ကရာသမ္မာတေဒီညပြတ်ထန်းနေတဲ့ယုံကြည်ချက်ထာတရားအပြည့်ဝရှိရတယ်အလှူပေးတဲ့ဘုံဘက်ကအလှူခံဘုံကတွေကလည်းသီလရှိတဲ့ဘုံဘုဖြစ်ရမယ်ခုဒီမှာမြတ်စင်္ကဗုဒ္ဓဘုရား ng အလှူခံဘုံဘက်ကဘာမှပြောစရာမရှိတော့ဘယ်လို့3နှစ်ဆက်မြဲဥဆောင်နေတဲ့ဒီစင်တွေကသီလရှိကြပါလေ တို့မြတ်တဲ့မတတ်ကြပါဘူးเนาะသူတို့တိတိမြလန်နဲ့ဒေါမှန်ရှိနေတဲ့သိဟုသိဖို့သိရတဲ့ဓာရီပဲသူတို့နိုင်စားနေကြ။အဲဒါကြောင့်သူတို့ကသီလနဲ့ပြည့်စုံတဲ့ပုံစံကြီးဖြစ်နေတယ်။နောက်တကူအိဇဒိဘိခုံရဲ့သီလဝတ္တံစေတောပဏိတိဝိသုဌတာဟိုဘက်ကအင်္ဂုထုံဘုရားဟောထားပါတယ်เนาะ။သီလရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်ရဲ့တောင့်တကြခုသမ ्यात ဒီသီလစင်ကြင်နေတဲ့အတွေ့အကြုံ ပြည့်စုံပြည့်စုံနိုင်ပါတယ်ဒါကဘုရားကဟုတ်တယ်သူတောင်းတဲ့ဆုပြည့်နိုင်တယ်ဘာဖြစ်လို့လဲသူကသင်္လဲစင်ကြတဲ့ပုဂ္ဂိုလ်ဖြစ်တယ်လူပံဝုထုကြည့်လိုက်တော့လေတရားတော်နိမ့်လန့်ဖြစ်တော်တဲ့ကရှာဖွေရရှိတဲ့သတိဝေနံဖြစ်တယ်သိစင်ကြတယ်ဘုရားကြည်လင်တဲ့စိတ်ထားလေးရှိတယ်ဒါယုံကြည်ကြည်တရားအပြည့်ဝတဲ့သူကလှနေတာဒါကြောင့်သူ့မှာသူ့ဘက်ကလိုအပ်တဲ့အင်္ဂါတွေကပြည့်စုံတယ်အလှဆံပုဂ္ဂိုလ်တွေကလည်းအများစုကတော့ဘုရားရှင်นี่ဟာ ဒီလိုတော့မှာပါခณะခณะဝင်စားကြပါဒါမြစ်ရှင်ကဘုံတော်ဘုရားရှင်တို့ရဲ့ဓမ္မတာပဲတခြားအလုခံပုဂ္ဂိုလ်တွေကလည်းသိပြီသီလစင်ကြနေတယ်ဒီလိုအင်္ဂန်ငါးချက်တင်ပြည့်စုံနေတဲ့အဲ့အတွက်သူရဲ့တောင်းတချက်တွေကအလိုပြည့်စုံနိုင်ပါတယ်ဒါကိုသူကလည်းနားလည်ထားတယ်နားလည်းတဲ့အတွက်အကွက်ကြကြသူကလည်းဆွတ်တော်လိုက်တာနော်အဲ့ဒီတော့ဒီညမှာကြီးအဝိဇ္ဇာကပါလဲအထက်မှစွမ်းအားအမျိုးမျိုးနဲ့ပြည့်စုံတဲ့သုဘဒအမြင့်ကြီးတဲ့မိဖုရားကြီးလိုအတိမားနေတဲ့ဘဝကအဝိဇ္ဇာတဏှာက ရင်မီပြဘွားကိုတွေ့တက်တက်မဲ့နေတဲ့ဘောဥပါဒဏ်ကရင်မီပြဘွားတို့စိတ်ကရောက်ဆွေးနေခြင်းသောသင်္ခါရကပြိစေကဘုဒ္ဓပြရှင်တို့အသည်သိသွန်းလှူတန်းခြင်းဟုသောကုတို့သင်္ခါရဩစုကံကရယေကုတို့သင်္ခါရဩစီကမ္မတတိအကြောင်းကားကိုဆုံးသွားပြီဆုံးသွားရင်ဘလုံးမဖြစ်သိင်းလို့မရတော့ဒီကံကိုအရိယမတည်ဟုသောမွေးညာနဲ့ကင်းပြီးဘလုံးမပန်းထုတ်လို့မရဘူးမနဲ့လို့မရတော့ဘဖြစ်လဲ အဲ့ဒီဆင်ဘွားကံညွယ်လွန်သွားပြီဝင်ွန်သွားတဲ့အခါသူ့ සු တောင်းတဲ့အတိုင်းမဒိတ္တိမင်းမှာမဒိတ္တိမင်းမျိုးမှာသွားပြီမင်းသမီးဖြစ်တယ်အချိန်တန်အရွယ်ရောက်တော့ဗာဏ္ဏိတိမင်းရဲ့မိဖုရားခေါင်းကြီးတစ်ခုဖြစ်ပါတယ်နော်ဒီတော့ဗာဏ္ဏိတိမင်းရဲ့မိဖုရားခေါင်းအကြီးဆုံးဖြစ်နေတဲ့အချိန်ခါမှာတော့လောက်ဆိုရင်လေတော့လောက်ပြီမဟုတ်လားဟမ်တော့မှာရှိတဲ့တရိစ္ဆန်တကောင်အပေါ်မှာထားရှိခဲ့တဲ့ရန်ညိုးလေးတွေကိုပစ်ဖြောက်လိုက်ဖို့မကောင်းဘူးလား မံပေးပြောင်းနိုင်ပါဖြစ်လို့လေဘုန်းကြီးတို့တရားဥစ္စာကံဘိတ်မှအထာသလိနိမသူကမိများတော့မိနိုင်ရေများတော့ရေနိုင်ဆိုတဲ့ဥဒ္ဒရကိတ္တနကထာဆိုတာရှိပါတယ်အဲ့ဒီမှာအာဃောနေတဲ့ဗျာမဒဒွန်းတာတရားကိုအာွဲ့နေတဲ့အထောသမေတ္တာဓာတ်ကဘယ်လိုမှအနိုင်မယူနိုင်ဘူးကံကိုထွန်းစင်အချိန်ခါမှာ ဆိုင်တဲ့အစဉ်မင်းကိုဖြစ္စည်ーーးလို့တဲ့ပြဘာရဒေါသကသိအရှင်ဝအကောင်းနေတယ်ဆိုင်တဲ့အစဉ်မင်းအပေါ်မှာထားရှိတဲ့အာဒေါသမေတ္တာထကအပြော့နေတယ်အပြော့နေတဲ့ဒီမေတ္တာတရားကအကောင်းမောင်းတန်နေတဲ့ဒီပြဘာရတရားဖြစ္စည်းလို့တဲ့စိတ်ထားကိုအနိုင်ယူဖို့ရမစွန့်နိုင်ဖြစ်နေပြီတဲ့စိတ်ကမကျင်းတဲ့ဘူးဒီလိုမလောက်အောင်ခြေကိုမကျင်းတဲ့ဘူးဒင်းကိုကလစားမကျေရမကျင်းတဲ့ဘူးဟောတော့ဒီစိတ်ထားလေးနော်သိချဖို့ကောင်းတယ်နော်ဒါကံကိုထူထောင်လိုက်တယ် အဲ <laughs> <Wow>. <laughs> ့ဒီလိုထူထောင်လိုက်တဲ့အခါကျတော့မိပြားဘွားရောက်တော့ဘာလုပ်လဲတို့အကွက်ကြကြသူတောင်းထတာကရှင်းမြင်းကိုသူ့အလိုကျိုက်ကိုလိုက်ပောင်းနိုင်အောင်ဆွဲဆောင်နိုင်တဲ့ပုံကိုပြရပါလိ့။လာခဲ့။သွား။အကုံလုံးလုံးရတယ်။မဖြစ်လို့လဲသူ့ကံကအကျိုးပေးနေတာ။ညီမလည်းဗာကျင်ဗာမလားမသိပါဘူးဒီကမကြီးတွေနိုင်တဲ့ဒီကကြီးတွေဟုတ်တယ်မလား။ဒီကမကြီးတွေခိုင်းနေတဲ့အကုံလို့ရတော့ပဲနော်။အဲ့ဒီတော့အဲ့ဒီလိုသူကကံကိုထူထောင်ထားတဲ့အခါကျတော့ ရှင်မင်းကသူကကဲမိုးဆိုးတွေတန်းပြမှာရှိတဲ့မိုးဆိုးတွေအကုန်လုံးဆင့်ခေါ်လိုက်နန်းတော်ခေါ်လိုက်တာပဲဒါရှင်မင်းတခုံးပဲပြောရတယ်အကုန်ခေါ်လိုက်ပြီခေါ်လိုက်တော့ပြဿနာကမဖြစ်လဲဆိုတော့ပါရမီဖြည့်ပဲဟောင်းမဟောင်းကြီးဖြစ်တဲ့အရှင်ဓိဝရအလောင်းတော်တို့မိုးဆိုးကရှည်န်းကပါလာတယ်တကုံပတ်ရှိတဲ့အိတ်ကိုဂျမ်းဂျမ်းညှပ်သွာလို့ရတယ်အဲ့ဒီတကုံပတ်ကဘယ်လောက်ရှိတယ်လဲလို့ခေါင်းကြီးကနည်းနည်းလေးသူ့လက်နက်ကိုပြပြီးမေးကြည့်လိုက်တော့အနည်းဆုံး၃တင်းလောက်ဝင်တဲ့ဆံထိုက်တယ်တဲ့အိတ်ပဲ အဲ့ဒီအိမ်ခွင်ချမ်းချမ်းညှက်ပြီးအသာလေးသွားနေတယ်သူအမ္မတန်ကြည်တယ်ထွန်းလဲထွန်းချိုင်းတယ်ထွန်းချိုင်းတော့အခါကျတော့ဒီမုတ်ဆိုးရင်ကိုအဖြေနေအကဲခတ်ပြီးရွေးချယ်လိုက်တော့အဲ့ရှင်သီဝရအလောင်းတော်တို့မုတ်ဆိုးကိုပဲရွေးချယ်လိုက်တယ်ရွေးချယ်ပြီးတော့ဆ ెల ွတ်လိုက်တော့သူကလဲဝမ်းမြောက်ဝမ်းသာပဲသူရဲ့ပါရမီဖြစ်ပဲမြေဟောင်းပဲဘုရားလောင်းကသူသားရ่อมဲဆိုတော့သူစိတ်ထဲမှာအမ္မတန်ကျေနပ်နေတယ်ခိုင်းတဲ့အတိုင်းသွားလိုက်တယ်ဒါပြင်းနဲ့သွားတဲ့ခါမှာသူကမှာထားတယ် ခီးဘယ်လိုတော့ရမယ်ဆိုရက်ခင်လန်းချိုမြေပုံတွေကိုကြားကြရတာရေးဆွဲပြလိုက်တယ်နောက်တကွသူမှားလိုက်တာကဆန္ဒရှင်မြင်ကတကွအန်ဒီတင်ကြည့်တော့အကြိမ်များတဲ့အင့်ကိုရံပုံခဲ့ရင်ခုခံကောက်ွယ်ဖို့ရန်အတွက်လက်လည်းကမရှိဘူးအဲဒါကြောင့်ဖန်ဝါကြီးစွန်းနေတဲ့ဝတ်တန်ကံတစုံကိုရူထားပါဆန္ဒရှင်မြင်ကိုစိန်လူမြအဖြစ်ပြစ်ခွင်းတဲ့အချိန်ခါမှာဒီ ဖန်ဝ <ion> ါရီစွန huh. ် you know. mm းတဲ့ဝတ်တန်ကံကိုဆင်မြန်းထားပါအဲဒီစားရန်ဆင်မြန်းကသင်ကိုရံမှုခဲ့မှာလေဆိုရင်ဖန်ဝါရီစွန်းတဲ့ဝတ်တန်ကံကိုမြင်တဲ့အစားရန်ဆင်မြန်းနောက်ဆုတ်သွားလိမ့်မယ်ဟာဒါကသိနေကြသူသူသူဟိုမှနေကြတော့သူသိနေတယ်ဒါပါလို့မယ်ဆိုတာအဲ့ဒီလိုပြောလိုက်တော့ဒီဖန်ဝါရီစွန်းတဲ့ဝတ်တန်ကံတစ်စုံနဲ့ယူသွားပါတယ်ယူသွားပြီးဟိုကျတော့ရောက်ပြီးမဲ့ဆိုကြပါစို့နော်လေးလန်လိုက်တဲ့အခါစားရန်ဆင်မြန်းဘရန်ဒီဖဲခွံသွဲတယ်ဆိုတော့လမ်းဒီလေးလန်လိုက်တော့အတိပြီ ဒီတော့နောက်ခုလတဏျ来来ာကနေစောင့်ပြီးကျင်းတူလိုက်တာကျင်းတူပြီးတော့ကျင်းပေါ်မှာတက်သားရဲအုပ်ပြီးတော့မြေဖုတ်လိုက်တာအောက်ကနေပြီးတော့ချောင်းနေတယ်စာဒံစင်မင်းရဲ့လာရောအဲဆဲလူမြောင်းနဲ့ခွင်းလိုက်တယ်ခွင်းလိုက်တော့စာဒံစင်မင်းကလိုက်ကြည့်လိုက်တော့သူ့တွေ့တော့ဖောင်ဝါကြီးစွန်းတဲ့ဝတ်တန်ကန်တွေးထန်နဲ့နောက်ဆုတ်လိုက်ပါတယ်အကျိုးအကြောင်းမေးတယ်မေးလိုက်တဲ့အချိန်ကကြတော့မမင်းကြီးကသူ့ဘာသာရဲခိုင်းစီတဲ့အရာယခုလိုအစွဲရောအစုံကိုဖြတ်ယူဖို့ရန်အတွက် ဆရာဆွေမြင့်ကိုဆွေလူများဖြင့်လက်ခွေရအတွက်လက်ခံခြင်းဖြစ်ပါတယ်ဆိုပြီးရှင်းပြလိုက်တော့ကဲကဲကဲဒီလိုဆိုရင်တော့မြင့်ငါဆိုတော့အစုံကိုဖြတ်ပြတော့သူကမမီးဘူးသူညာကဘလို့မြင့်နေတယ်ဆိုတာကြည်တော့เนาะကဲမင်းမမီးလို့မပြတ်နိုင်ဘူးဆိုလို့ရှိရင်တော့ငါပေးမင်းလှော့ငါပေးဆိုပြီးတော့သူ့လှော့ယူပြီးတော့ဆရာဆွေမြင့်ကနမောင်းတဲ့သူ့အစုံအစုံကိုဖြတ်ပစ်လိုက်ဖြတ်ပြီးတော့ကဲမမင်းကြီးမသူ့ဘက်တည်းလက်ထက်ကိုမင်းကြကြတဲ့တာထဲလိုက်ပါဆိုပြီးတော့မှာလိုက်တယ်စိတ်သာကြတယ်เนาะဘလို့ဝင်တဲ့ဘုံကောင်းတယ် ပြုတ်ပြီးမကြခင်မဲ့ဆဲလူမြရဲ့တန်ချက်ကြောင့်တွင်လွန်သွားခဲ့တယ်။တွင်လွန်သွားလိုက်တဲ့အချိန်ကကျတော့သွန်းတို့တို့မိုလ်ဆော့ကဆွဲရောအဆောင်တွေကိုယူပြီးတော့ွားပြီးတွန်းလိုက်တဲ့အချိန်ကကျတော့နန်းတော်ရောက်တော့မင်းကြီးမှထန်သွားပြီးဆွဲရောအဆောင်ကိုဆက်တတ်တယ်။ရောင်ကြီးတော်၆နှစ်ကွန်မြူစံပင်နေတဲ့ဒီဆွဲရောအဆောင်ကိုပေါမောတင်ပြီးတော့သူမှဖြစ်လေ။ဟိုမှာကြည့်။ဟိုဘက်ကစံပြဏ340နဲ့ငားပါနော်။အေဝရူပံတော့ဘက်ကပတ္တံဝရဏဝီလပီတေနတန်လီန သီဝ <chat> e no um, ိတ no? no? ေခေယပပိတဝါဣမိထံတေစိမ့်စိတ်တဝသောနုတ္တရအာဂတောတိမဟာတတ်တံအနုတ္တရံတိသောကဥပ္ပါတေတဝအဓိဝါသေးဒုနာတ္တိအထတ္တတတေဝဟရိယံဖလိတံဒီဝတမေဝကာလမဂတိနော်ဘာပြောလဲအောက်ကြည့်နော်သောနုတ္တမိုလ်သောကရောင်ကြီးတော်6ွယ်တို့ဖြင့်ဆန်းကြယ်လျက်ရှိနေသောစင်ွေတို့ကိုဆက်တလာသောအခါမင်းကြီးမှာသူပါသာကယင်းစင်ွေတို့ကိုပုံပေါ်၌တင်လျက် ဘောင်းကချစ်မြတ်နိုးခဲ့အပ်သောအရှင်ယောက်ျား၏အစွဲတို့ကိုကြည်လျက်ဤကဲ့သို့သောတင့်တယ်ခြင်းအထွတ်အထိပ်တို့ယောက်ရှိနေသောစင်မြင့်ကိုဆီလူမြားဖြင့်ခွင်း၍အသက်ကုန်ခြင်းတို့ယောက်စေလျက်ဤစင်ဆွဲတို့ကိုဖြတ်တော်ရွတ်သုံးတို့တို့မူသောကယူဆောင်လာခဲ့ပေဘဂောဟုဖယားအလွန်တော်၏ဂုဏ်တော်ကျေးဇူးတော်တို့ကိုအစဉ်လျောက်ရဆင်ခြင်းအောက်မေ့စဉ်မမင်းကြီးမဤလန်တန်၌တောကတရားတိသင်ရှားဖြစ်ပေါ်လာခဲ့ ဒီခန့်ချင်းကမစွမ်းနိုင်ဖြစ်ခဲ့ထိုခါထိုနေရာ၌ပြင်လ يه ထိုမယ်မြင့်ကြီးမှာဤနှလုံးသည်กวยชาเลยไปထိုทุพพะตาที่ถูนี่มาเป็นตัวเววงค์อย่างเลยทีบณะတော့ก็ล่ะอะเราไปดกายี่นี่หลุมยี่นี่บัวตะกุขณะตื่นจ๋านะทีละยันโยတွေก็တော့ไม่เก่างูเอ๊ะเอ๊ะซี้ๆเนี่ยงานิพพานไปทัวร์มั้ยโซบิเอ๊ะซี้คွဲราก็ไม่เก่างูล่ะไม่เก่าเน่หุ๊ดธรรมล่ะเก ဝိသဒနာឧបဒနာဖြစ်ပုံကိုဒီလောက်တော့သဘောကျပြီးထမတယ်เนาะနိဗ္ဗာန်ကျမှဘယ်ပုံဘယ်ပန်းဗဏ္ဏနာအစိမ့်သိရမှဆိုရအပိုင်းကိုဆက်လက်ပြီးပြောပါ့မယ်။ကဲမေးတင်နေချင်းလည်းမေးတော့မေးကြပါ ပြ <ítulo> ားဘွဲမှာဗါဆက်ဖြစ်သွားတယ်ပြားတရားဟောတဲ့ချိန်မှာငိုတဲ့ချိန်မှာအဲ့ဒါဗါရုပ်တဲတဲနဲ့ဗါဆက်ဖြစ်သွားတယ်ဇာလားမပြီးသေးဘူးပြားအဲ့ဒီဆက်ရံစင်မင်းဇတ်တော်ကိုဟောပြီးတယ်လေတချို့ဟောမှာဘုရားဟောတော့သူထက်ပြန်ပြီးဆင်ကျင်လိုက်တဲ့ချိန်မှာဟုတ်ပြီဟောပြီးတော့သူဖတ်သူဆင်ကျင်တော့မှသူငိုတယ်ဒီဘိကုဏီမှငိုတော့ပြိတ္တတွေကနည်းနည်းရုပ်တဲတဲတော့ဖြစ်သွားပုံရတယ် အဲ့ဒီခါမှာပြိတ္တာကိုငြင်းအောင်ထားပြီးတော့သူဘာကြောင့်ငိုတယ်ဆိုတော့ကိုဖျားရှင်ကရှင်းပြတဲ့အနေနဲ့ဒီဆတဲ့ဆင်းမင်းဇတ်တော်ကိုခေါ်ပြတော့ပါဆတဲ့ဆင်းမင်းသေးတော့ပြီလေနောက်ထပ်ဘာလိုအောင်မလဲတကယ်လို့အရာဖြစ်သွားလို့ရှိရင်တဲ့အရိယာမက်ဖြစ်မှာပဲပြန်နှုတ်လို့ရတယ် ရပါပြီဆွတောင်းအရိယမေဖြစ်တော်ရင်တော့ပြန်နှုတ်လို့ရတယ်။ဘုရားဆုကဆလိုရံကအရိယမေညာသောတ္တမဂ္ဂိမဂ္ဂညာဘုံညာလောက်ရောက်ပြီဆိုရင်ဒီလိုအဘယ်ကိုရောက်စေနိုင်တဲ့ကံဒီအလုံးကုံပါပါအဲဒီတော့အဘယ်ရောက်စေနိုင်တဲ့ကံဒီသူဘာမှမလို့ချဘူးသို့တော်တခုရှိတာကဘောဒီလိုခေါ်တဲ့ဒီပြိသန္တိနဲ့သုတိချာမှာအကျိုးပေးတဲ့ကံဒီရှိတယ်ဒါကတော့အပ ాయ ကမဏီကကံမဟုတ်တဲ့ကံဒီပဲအဲ့ဒီကံကတော့နည်းနည်းပါးပါးကြံတယ် အဲ့ဒီ gain အကျိုးကိုတော့ရှေမမောက်ကလန်တို့လိုခံစားရမဲ့သဘောတော့ရှိတယ်။ဒါပြဿနာမှာ။နောက်တော့ပြေးပြီးတဲ့နောက်ငရေရောက်ဖို့ပဲလေးပုံရောက်ဖို့ဒီအကြောင်းလေးကတော့မရှိတော့ဘူး။အစီအရာဗီဒီယိုလည်းမေးခြင်းလား။ဟိုတချို့ဆရာတော်တွေဟိုဖုရားသုပန်มาလေဖုရား။ပြီးတော့နောက်စိတ်တောင်းသွားပြီးတော့စွန့်လွတ်တာမျိုးတွေရှိပါတယ်ဖုရား။ အဲ့ဒါကြာတော့အခုဖျားစုတောက်ဖျားစုပန်လိုက်အဲ့ဒါဆွလွန်းလိုက်အဲ့ဒီအခါမျိုးမှာကံကဘယ်လိုဖြစ်ပါလဲဗျာသူကဏိရတဗျာတိဆိုတာရှိပါတယ်နော်ဏိရတဗျာတိဆိုတာကအခုသူ့မိသားရှင်သိကိုဒီပင်က रण ဖျားရှင်ကနောင်လေးသိရှင်နဲ့ကဘာတသိမ့်ခြာရင်ဂေါရမအမိရှိတယ်ဖျားဖြစ်မဲ့ဆိုပြီးဒီလိုပြောကြတော့ကိုဗျာတိခေါ်တယ်နော်အဲ့ဒီဏိရတဗျာတိရပြီတဲ့ပုံကရိရတော့ပြောင်းလို့မရအောင်ဏိရတဗျာတိမရသိရင်ပြောင်းနိုင်ပါတယ်ပြောင်းရင်လည်းဒီကံကြီးက မဉ္ဉ yup ံဖွဉ္ဉံရဖို့ရအထောက်ကူပြပါတယ်ဘာမှမဖြစ်ပါဘူးဆင်လျာခုနမေ့ရှိခဲ့တဲ့ဒီသုဘရာအလောင်းကသုဘရာအလောင်းကသုဘနောက်ဘွားတွေကိုသူပြန်ပြီးတော့ကြည်တဲ့အခါမှာဆက်ဆက်ဆက်ပြီးတော့ကြည်လို့ရတယ်အခြေအနေနေပါလေခင်ဗျမြင်တဲ့အခါကျတော့သူ まあวิปัตตนาญญาณຊິພິໂລເດຕະບີດໍເຮົາຕິຍາວ່າໄດ້ເອົາໂອ່ບະລູອສິ່ນນອກມາດີໂລນ້ອງບົວວ່າເຕະບີດໍເຮົາຈີ້ໂລຍາວ່າໄດ້ເອີ້ຊາຕິດຣາຍານກໍເທືອຍະບາລະມີບໍມຸຕິດາວ່າເບເດດີຊາຕິດຣາຍານຍາໄດ້ປົກກະຕິກໍເຮົາອີ່ນີ້ເດເຈາະບໍ່ຕີວ່າບະລູກັນນີ້ໂຕມາສໍເນາະອະດິກໍບໍ່ຕີວ່າໂຕໂຕບົວຈິນນິກັດຍິນເນາະຕະໂຊຕີໄດ້ວ່າບົວຈິນນິກັດຖາດີແລະຊິ အတိတ်လူဘွားနဲ့ပိစုံဘံလူဘွားဟာခြားတဲ့မှာဘဝမခြားဘူးဆိုရင်တော့ပြန်သွားဖြစ်ပြန်ပြီးအမှတ်ရပါအတိတ်လူဘွားနဲ့ပိစုံဘံလူဘွားကခြားတဲ့မှာတခြားဘဝတွေခြားနေတယ်ဆိုရင်တော့အဲဒါကတော့နည်းနည်းခက်ခဲတယ်ခက်ခဲတဲ့ပုံကူတွေအတွက်ကတော့ဘုလိုဝိပဿနာတကယ်ရှုလိုက်ရင်ဝိပဿနာဉာဏ်နဲ့အတိတ်ကိုလှမ်းရှုလိုက်ရင်လည်းရှုလို့ရပါတယ်ဒီဝိပဿနာဉာဏ်ကြီးကအကဲခိုင်ကန့်တဲ့အချက်ရောက်သွားလို့ခိုင်ကန့်တဲ့အချက်ဆိုတော့ကတော့အရိယာမေညာဘုံညာနိဗ္ဗာန်ပြုတ်နိုင်တဲ့အချက်ရောက်လို့ သူပုဂ္ဂိုလ်ကဒီအမေကြီးကိုလိလာခြင်းလေဆိုရင်းတော့တချို့လဲလာလို့ရတဲ့ပုဂ္ဂိုလ်တွေရှိပါတယ်အဲဒီခံမင်္ဂလာဘွားဘောင်းများဆိုတော့လည်းနှံ့ကြည်မြင်နိုင်တဲ့ပုံစံရှိတယ်ဒါပေမဲ့လို့တကယ်မြင်လိုက်တဲ့အခါကျတော့လည်းနောက်ဆုံးသူတော့မကြည့်ခြင်းတော့ဘာဖြစ်လို့လဲမကောင်းတာတွေကအများကြီးအကောင်းကခဏနေပဲများတော့အဖြစ်တွေ့တတ်ပါတယ်ဒီဘုန်းကြီးတို့ခုဒီအများစုကတော့မကောင်းတာတွေကတော်တော်များများတွင်နေရတော့လည်းဒီဘွားတွေထိုင်ကြည်နေရတော့အချိန်ဖြုန်းတာလို့ဖြစ်နေတယ်အဲဒါကြောင့်တချို့လဲသေဆက်ပြီးအာမထုတ်ခြင်းကြတော့ အစ်ခ <anto> ျုပ်ကပြောတော့အဲ့ဒါဆူတောင်းလို့ရှင်လည်းရတယ်လို့ပြောတယ်ဆူတောင်းဘူးခဏကပြောတယ်လို့ပေါ့အကြောင်းကြီးရတယ်ဆူတောင်းရုံသက်သက်ကမရဘူးပေါ့။သူကလက်ဆောင်လေးတစ်ခုခုပေါ့ပါ။သူကသင်္ခါရကံကိုထူထောင်ရမယ်။ဒီသင်္ခါရကံကအစင်းမြင့်မှရတယ်။ကိုယ်ကလည်းသီလစင်ကြရမယ်။အဲ့ဒါသင်္ခါရကံမပါဘဲနဲ့ဆူသက်သက်ပဲတောင်းလို့ကတော့မရဘူးပေါ့။အဲ့ဒါကတော့သူကကေရာတိကံဗဇ္ဇတိဆိုတာဟုတ်တယ်မလား။ ပညာကလွန်ပြီးသရကအာနေတယ်ဆိုလိုတာကကုသိုလ်ဆိုတဲ့စိတ်တွေကဖြစ်ရင်လေကုသိုလ်ပဲစိတ်ထဲကနေလှုံနေရင်လေဒါကကုသိုလ်ဖြစ်တာပဲဆိုပြီးတော့တကယ်မလှူအဲ့ဒီတော့ပုဂ္ဂိုလ်ကြတော့သရအော်သရကမွဲပြီးတော့ပညာကလွန်နေတဲ့အတွက်ကေရာတိကံပါဇတိကောက်ကျစ်စင်တဲ့ဘက်ကိုညံ့သွက်တတ်တယ်တချို့ကြတော့ပညာကလွန်နေသရကမလိုက်ပြောင်း ปัญญาก็ลွန်ไปดราะมาไล่ได้บุคคลจ๋าเราในที่ใดเอ่อเกราติกันประเสริฐนอกตะชั่วตรากะลွန်เนี่ยปัญญาก็มาไล่နိုင်มาไล่ไหนๆในทางจ๋าเราบ่เพละมุฑดาปตันน่ะอธิบดีมีชื่อในองค์งานนี้ก็ตัวจีญญูนี่แหละพ่อใหญ่ศิรโกรพญาก็ติดไหล่โตอะนี่มาโบมิ่งกองยุทธุရှိတယ်ตะกาเดียวก็ไอ้โบมิ่งกองยุทธุကိုชิกล้วยไหล่พ่อใหญ่ก็ยัดกินเลยดูบ่เล่มเลย ရှိခိ sounds, ု um <S <s းဝင်နေမှာကဘူးဘုံမင်းကောင်ရဲ့လက်ထက်စိက္ခလက်သွမ်းထဲ့တယ်အဲမဘုံမင်းကောင်စိက္ခလက်ကြိုက်လို့လာတော့မပြောတတ်ဘူးနော်မုဒ္ဒပတ္တနာပေါ့အလားတူပဲခင်ဗျားတို့ဘုမာနေကမှာမင်းကြီးမင်းကြီးကိုကိုကိုွယ်တယ်ကြည့်ပါလားအဲ့ဒီမင်းကြီးမင်းကြီးကဘာတွေလှုပ်နေလဲနော်နည်းနည်းလေးစဉ်းစားကြည့်တို့ပြောတဲ့အတိုင်းကြီးမင်းကြီးမင်းကြီးကိုကိုကိုွယ်အောင်လှုပ်နေတဲ့ပုဂ္ဂိုလ်ကနဂရေါတွေပဲအဲ့နဂရေါတွေကဘယ်လိုလဲ အဲအချောက်တွေပဲအဲဒီအချောက်တွေကလူလောကမှာရောင်ကြက်ကလည်းသုံးမရလို့မသုံးဘူးအမျိုးသမီးကလည်းသုံးမရလို့မသုံးဘူးလူလောကမှာလူသားအချင်းချင်းတော့ဘလို့မှမသုံးတဲ့ဒီအချောက်ကမှချက်ပါတယ်ကြိုက်ပါတယ်ဆိုတော့ဒီနတ်ကိုတွောပြီးကိုကိုနဲ့ကိုယ်စင်ကဘယ်ရောက်နေလဲပြန်စဉ်းစားကြည့်ဒါဗုဒ္ဓဘာသာနဲ့အဒီပဲမရှိတဲ့အလုပ်ဒီမှာတွောပြီးယုံကြည်နေတယ်နောက်တခုဘုန်းကြီးပြောလဲစမ်းတဲ့ဆက်တော်ပြောလိုက်အောင် ဖုန်းကြီးတော့ဘေဒင်ဆုံးကြတော့နော်အားလုံးကြားမကြပါလိမ့်မယ်ဒီဝေရဇန်းကြီးကဘုရားရှင်မပွင့်ထွန်းခင်တည်းကအိန္ဒိယမှာရှိခဲ့တာပါနော်ဘုရားရှင်ပွင့်လာတာနှစ်ပေါင်း2500ကျော်ပဲရှိပါသေးတယ်သူက2500ကျော်ဟုတ်ပဲနှစ်ပေါင်း3000တောင်မကဘူးဒါဒီဝေရဇန်းကြီးညအိန္ဒိယမှာရှိခဲ့တယ်အဲ့ဒီဝေရဇန်းကိုတည်ထင်နေတဲ့ယသေတွေကဘုန်းကြီးတို့စာရပြောဘုရားရှင်ကတခါတလေပုံသားတွေနဲ့ ဆွေးနွေးတဲ့အခါမှာဒီမေကုံမေးပါတယ်။သင်ဝေရခြင်းမှာလာတဲ့အစုံမေးနေရမှန်ကန်ပါတယ်လို့သင်ကိုယ်တိုင်ထူးသောဉာဏ်ဖြင့်သိပါသလားလို့မေးတယ်။တပည့်တော်ကမသိပါဘူး။အဲဒါသင်မသိဘူးဆိုလို့ရှိရင်သင်ရဲ့ဆရာကောသိသလား။သင်ကိုဝေရခြင်းနဲ့သင်ပေးတဲ့ဆရာကောဒီဝေရခြင်းရဲ့အစုံမေးနေတာကသင်ကိုယ်တိုင်ထူးသောဉာဏ်ဖြင့်ထွင်းဖောက်သိမြင်ပြီးမှပို့ချပေးပါတယ်လို့ဝန်ခံသလား။ဒီလိုလဲဝန်မခံပါဘူး။ကဲကောင်းပြီ။သင်ဆရာကဝန်မခံရင်သင်ဆရာရဲ့ဆရာကောဝန်ခံသလား။ မမခံမ။ဒင်းရှဲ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 ကိုနေဆက်တော့အတိမေ့ကြီးတယ်။မိုးမခံမောင်း။ဒီလိုဆိုရင်ရှေးကလူကလည်းမမြင်ဘူး။နောက်ကလူကလည်းမမြင်ဘူး။နောက်ကလူကလည်းမမြင်ဘူးဆိုတော့အကန့်ညတန်းထတာနဲ့မတွေ့ဘူးလား။ဆိုပြီးဘုရားကဒီလိုအမေ့ရှိမှုတယ်။အဲ့ဒီတော့ဘုန်းကြီးဒီနေရာမှာထပ်ပြီးပြောကြည့်တဲ့အချက်ကလေးကအဲ့ဒီဝေရဇန်းကိုတည်ထွင်တဲ့ရသေတွေဟာနေပေါင်း၃တောင်ခုဖက်ကပါနော်။နေပေါင်းဘယ်လောက်ဆိုတော့အတိအကျမပြောနိုင်ဘူး။အဲ့ဒီတော့ဝေရဇန်းကလည်းပြောနေတဲ့ မွေးတက်ကြရကိုတည်လိုက်နော်ခုနှခုနဲ့စ၈ခုနဲ့စဘာတွဲရင်ဘာဖြစ်မလဲအဲ့ဒီတက်ကြရကဒီနေ့ဘမဏိငမ3နေတဲ့တက်ကြရဟုတ်သလားဟုတ်ပါဘာကျေးဇူးဘောတုံးတော့ချက်ခက်ကပဲအခုအခုတက်ကြရကဘယ်လောက်ရှိလဲ1300 80 91လားဟမ် အဲ့ဒီတော့8391ပဲရှိသေးတယ်သူတို့ကဟိုဘက်ကနေပေါင်း3000ကျော်ဟိုဘက်ကဒီနေ့မပန်းနေငမန်3000တိုင်တက်ကြရကိုဒီနိဒုခုနှစ်ခုနဲ့စ၈ခုနဲ့စဘာကျွေးဘာဖြစ်မဲ့သူတို့ကဒီလိုပြောတာဟုတ်လားဟုတ်လားဒါမုဒ္ဒပဒနာသူကသဒ္ဓါကလွန်ကဲပြီးတော့ပညာကနှုတ်နေရင်လေမုဒ္ဒပဒနာအိဒီပဲရှိနေတဲ့ဟာဒီကိုသွားတော့ပြီကြီးညိုကြတယ်ဒါစဉ်းစားကြနော်ကျတော့တရဏဂုံပြည့်စိနိုင်တယ်ဘုန်းကြီးတို့အင်္ဂလိပ်လက်ထက်ကနမရောဖြစ်တဲ့ဆရာလေးစားဝတ်တော့သူက သူဆိုတဲ့ဇာတ်လမ်းလေးတစ်ခုကြီးညာခဲ့တယ်။ဘာကြီးညာလဲ။သူ ਆ ယဟန်ဖြစ်တာဟာတဲ့။900အချမှတ်သူယဟန်ဖြစ်ပါလေတဲ့။ဘာဖြစ်လို့လဲ။ငငယ်ကဘာကြီးဘုံကြီးသင်ပေးလိုက်တဲ့ဗေဒင်လေးက900အချမှတ်ကြွတ်သွားတယ်။900မရောက်ခင်တော့အဲ့ဒီဗေဒင်အစွဲလေးကရှင့်နေတယ်။ဘာဖြစ်လို့လဲ။တရဏဂုံ၃ဘက်ကိုတကယ်ယုံကြည်မှယဟန်ဖြစ်တာ။တရဏဂုံ၃ဘက်ကိုမယုံကြည်ပဲနဲ့အဲ့ဒီဝိညာဉ်ကြမ်းတွေကယုံကြည်၉၀%တဲ့ပုဂ္ဂိုလ်ကယဟန်ကိုမဟုတ်ဘူး။ ဒါကအဲ့ဒါကြေ <deal> ာင့်သူကသူငားဝါကြာမှာပဲဘာကြီးဘုံကြီးသင်ပေးလိုက်တဲ့ဗေဒင်အစွဲကပြုတ်သွားတယ်ငားဝါမပြည့်ခင်တော့အဲ့ဒီဗေဒင်အစွဲရှိနေတဲ့သူရွတ်ရဟန်းမဟုတ်ပါဘူးဆိုတော့သူဟွန်ခံသွားတယ်အဲ့ဒါတိတ်ကြောက်ဖို့ကောင်းတယ်နော်နည်းနည်းသတိထားနည်းနည်းစဉ်းစားတတ်ဖို့လိုတယ်မုဒ္ဒာပဒဏဘာမှအဓိပ္ပာယ်မရှိတဲ့ဟာတွေတွားပြီးယုံကြည်တယ်အဲ့ဒါသူယရိယာရိုက်လို့ရရဲ့သူကိုယ်သူရှင်ပြန်ဖြစ်အောင်သူလုပ်ပါတော့လား တော်တော့ပြောကြတယ်သူကသူသူသိပြင်အောင်လှုပ်ပါတော့လားအာသူများကတော့သူလှုပ်သူကသူတော့လှုပ်လို့မရဘူးသူများကတော့လှုပ်ပြီးလို့ရတယ်ဒါအိပ်မက်မရှိတဲ့အလှုပ်တွေဒါကြောင့်မုဒ္ဒဘာတနာဘာမှအိပ်မက်မရှိတဲ့အလှုပ်တွေကိုသွားပြီးကြီးညိုလေးစားတယ်ဘာကြောင့်လဲတရားကလွတ်နေပညာကမလိုက်နိုင်ဘူးဒါကြောင့်တရားနဲ့ပညာမျက်အောင်နည်းနည်းကြိုးစားကြပါဟဲ့ဒီညတော့ဒီလုံးနဲ့တော့ဟုတ်မှထင်တယ်เนาะအပြာွေးကြရအောင်အာ